Hello, Minglaba. Hello, Minglaba. Tu era one tare, tu be one tare. Na piro general Indiana gani. General Sima la ya piro. Mai taya puede. Misui no. Ulebe tu be. Jesus tene. Mioli mene song tu yare tuet. Lampia posa pide taura piati kong le Jesus tene. General dapat long kue ka sauma piro di beimano malaya nai ong. Lampia suppose of Peter Tower Piatikin, Bondago, Namarodi, Kaba, assessed, Team Yabasido. Amen. Yatai will have a Yishuna managers. Tigane General, Kona Yubo, Swinibu, Timpiabu to General, you check the council, carry don't need to Jillo. Follow Christ's example. Credo need to chin law. The near credo need to attention law, no? At all promotion general. No padogu, you the Lisa Swane, along matter yapiro general, to the wa pachaya, no? Tigane general Pame, Jangaro, Epe Akanji nga, and yet Tikani connect pare. General di Lungere Christmas Matamiga. Epe akanji late general Pito Ababi. Aku general Nitikuma nga go piansema pite no? Alon paya. Todo teno di payat kin cheta piti ne yi. Payat kin genomu di nidu jinjalo. Credo di ngaro go cheta mudo apien. Payat kin higa Piatkin shade or night, Mue Jando and Nan she say Jinga. Go, Sekayu, Yipuzo liet, Nado a threat, Sundo Mudi Nidu. They know the Mita Tian night, Jinle Jalo. Mateado made tone night, me wagen. A myoto kileta, Yin Nugent. Loba Lun Jujian Murugo. Tan shen tu ro di xiang den de ya dai saga phit mya ma set san ja ne ma taw ma yaw to nyin nyu pyet pye pye ye lo to saga mya ko le be pe yue jesu ro chi mwan chin saga ko tong ja lo ma taya to me thong nai mi we to tu nyin nyu swa pyut to tu yaut tu ko ko kwe to tu phit to Loba lun ju do the song the young mia, carry or knit, Payatkin Nangando night, Amwe Makanya digo, Tendo Dijai. Here Podo Zagani, Abedu mia, Tendogo, Malay Piasini. Tomuja, Payatkin, Amiato di, Nielsan Tato Duro Poto, Ten Yaupi. To John, Turonin, Sessan, you, Machinjane. Pachado champion, Yautango, Piasian, Titapan, Kauni Beba say, Amen, Alon Tine Mabi. Permazoni, ne, General Pio, Genet, Hutu Tata, who jump shitty. General the American Nangamba. The Gego two charred Lumio. Two charred Lumo a time wine to Kushi. A young bear hours are gone. General Jones Jersey and the Carter Laudo Trusico, Tuabiro, Layla thin. Eri Poguria, Pedure Leso Yin, Amy's look horrid Ludi hit. Pennsylvania Matroshide. Eri Emilia, Amy's hours are gone. Turae, oh, second Yasu Laudonga, Jacob. Amnon, Sure Poku yet. No, Sayajibo, Sayaroji the Baye, Tinjamu yet, not Tinjamu Auma, the Karatugu, Life, or two and now could like Jar a pretty pity. I young got tan shene Kriani pity. Turuya Teta, Kanau Tendoga, Kariani a time be. I go labor to Aji into our Ozia County. Keep our secretary, Takoma Matombu. Computer, iPhone, long Matombu. Ho, Kanau attendo,
နေခဲ့တဲ့အတိုင်းအဲ့ဒီ style အတိုင်းပဲသူတို့နေတယ်အောင်စရာကောင်းတာအခုကြည့်ပါရုပ်ပုံကိုကြည့်လိုက်ကားမရှိဘူးသူတို့မြင်းလဲကိုသုံးတယ်လေထွန်တဲ့အခါမှာလည်းပဲလေထွန်ဆက်တွေမသုံးဘူးအဲ့ဒါမှတွေ့နော်မြင်းနဲ့ထဲထိုးမှအဲ့ဒါလိုအလုပ်လုပ်ကြတယ်စိုက်ပျိုးရေးလုပ်တယ်အယံပဲသူတို့အဓိကအဖြစ်ဒီအမေရိကန်တလောက်ကပါမှာနော်အတောင်တင်းဆုံးအင်အားကြီးဆုံးနိုင်ငံဆိုလူတိုင်းအမေရိကန်မရောက်ရင်တောင်မှအမေရိကန်စတာイルနဲ့နော်အမေရိကန်လုတ်ပုံဝစ်ပုံစားပုံတွေအမျိုးမျိုးလိုက်တူနေတဲ့အချိန်မှာအမေရိကန်ထွက်တဲ့ပစ္စည်းတွေသုံးနေတဲ့အချိန်မှာသူတို့ကဒါတွေကိုယူမဆိုင်လုံးဝကိုယူမဆိုင်သုံးလည်းမသုံးဘူးသူတို့အထဲမှာဘယ်လောက်ထိသူတို့ယဉ်ကျေးတယ်လဲသူတို့ကြားထဲမှာတခါမှသူတို့စီကိုရဲတယောက်တောင်ရောင်လို့သွားစရာမလိုဘူးရာဇဝတ်မှုပြစ်မှုဆိုတာမျိုးသူတို့မကြားဘူးသူတို့အထဲမှာမြင်လည်းမမြင်ဘူးအယံကိုငြိမ်းချမ်းပြီးတော့အေးချမ်းသာယာတဲ့အုပ်စုကြီးဖြစ်တယ်သူတို့တခါတလေတော့အပြင်ကိုသူတို့ထွက်ပါတယ်လိလာကြီးသူတို့သွားတယ်ဒါပေမဲ့အပြင်လောကမရှိတဲ့လူတွေလိုမနေဘူးအောင်စရာကောင်းတယ်အဲ့ဒါလူတွေဘလို့နေတယ်သူတို့မြင်တယ်လုံးဝမကောင်းဘူးလို့သူတို့တတ်မှတ်ထားတဲ့တမာကျမ်းစာကနေမလိုအပ်တဲ့တားမြစ်ထားတဲ့အရာဆိုတခုမှသူတို့စဉ်းကိုမစဉ်းစားတာအောင်စရာကောင်းတယ်အဲ့သူတို့ထဲမှာအများကြီးပြောမယ်ဆိုရင်ကျွန်တော်တို့ဒါအချင်းကုန်ပါတယ်ခင်ဗျားတို့နော်အင်တာနက်မှာတွားပြီးတော့ Google မှာလည်းပဲတွားကြည့်လို့ရတယ် Amis လို့ပြောလိုက်လို့ရှိရင်ချက်ချင်းပဲတခါလေ Amis Pennsylvania အမျိုးမျိုးတို့ပြောလိုက်မယ်အဲ့ဒါမှသူတို့ရဲ့ဘဝကိုတခါလေလေ့လာလို့ရတယ်အဲ့မှာကျွန်တော်ဒီကနေ့ပြောချင်တဲ့အချက်ကလေးတစ်ချက်ရှိတယ်ကဘာပေါ်မှာနာမည်ကြီးတဲ့ magazine တစ်ခုရှိတယ် Reader's Digest အဲ့ဒီ Reader's Digest ရဲ့သတင်းဆောင်ပါတယောက်နော်သတင်းရေးပေးနေတဲ့ပုံကိုတယောက်သူကအဲ့ဒီ image တွေမှာသူတို့ချင်းကိုလေ့လာဖို့သူသွားတယ်တလနေတယ်တလနေပြီးတဲ့နောက်မှာသူအရာပဲအံ့ဩနေတယ်အချို့တစ်ပြည့်ကျောင်းကိုသွားလေ့လာတယ်ကျောင်းကိုလည်းနေ့တိုင်းသွားတယ်အဲ့ဒီကလေးတွေကျောင်းတက်တဲ့နေရာတိုင်းကြည့်တယ်တလလောက်သူတွေ့တယ်တလလောက်သူသွားပြီးကလေးတယောက်နဲ့တယောက်အိုဟစ်တာတခါမှသူတို့မကြားဘူးဆဲတာတော့မပြောနဲ့စူတာမပြောနဲ့ဟေးအဲ့ဒါမျိုးကိုလုံးဝမကြားတာအဝေးမှာရှိလို့လှမ်းခေါ်တာတစ်မျိုးပါဟေးဒီမှာအဲ့ဒါမျိုးကလွယ်လို့ရှိရင်တယောက်နဲ့တယောက်ချိန်မောင်းတဲ့အတန်ကိုသူမကြားဘူးကလေးတွေကအရာတယောက်နဲ့တယောက်ချစ်ကြတယ်စကားလည်းမငင်းကြဘူးတယောက်ကပြောစင်โอเคစားစင်ကိုပြေးပကြီးပြီးတော့ကောင်းကင်ဘုံလိုပဲသူခံစားတယ်အရာအံ့ဩတယ်ဒါကြောင့်မလို့သူသိကျင်တယ်ဘယ်လိုလုပ်များဒီကလေးတွေကိုသင်ပေးတာလဲနော်ဘယ်လိုစီကန်းနေနဲ့ချမှတ်ပြီးတော့တွင်တင်တယ်လဲဆိုတော့သူသိကျင်တော့ကျောင်းဆရာမကြီးကိုသူကအင်တာဗျူးလုပ်ဖို့ခွင့်တောင်းတယ်ရတယ်လားပထမဆုံးကျွန်တော်မေးချင်တာကတဲ့ကျွန်တော်ဒီမှာတစ်လရှိပြီခင်ဗျားတို့ရဲ့အခြေအနေကိုလေ့လာတာ Reader Digest မှာရေးဖို့အတွက်ပထမဆုံးကျွန်တော်အံ့ဩတဲ့ချက်ကလေးဒီနေ့နံပါတ်1အနေနဲ့မေးချင်တာကဒီကလေးတွေတလောက်များတဲ့ကလေးယာနဲ့ချစ်တဲ့ဒီကလေးတွေဟာရံဖြစ်ဖို့နေနေတာတာစကားငင်းခုန်ဖို့နေနေတာတာနော်တယောက်နဲ့တယောက်အော်ဟစ်တာချိန်မောင်းတာတခါမှကျွန်တော်မကြောက်ဘူးသူတို့မျက်နှာမှာဒေါသထွက်တဲ့မချေနဲ့တဲ့မျက်နှာလဲတခါမှကျွန်တော်မမြင်ရဘူးအဲ့ဒါကျွန်တော်အံ့ဩလို့ဘယ်လိုသင်ပေးတာလဲဆိုတာလေးကိုတစ်စိမ့်လောက်ပြောပြနိုင်မလားဟုတ်ကဲ့ကျွန်မပြောပြနိုင်ပါတယ်မပြောခင်ကျွန်မမေးစရာတစ်ခုရှိတယ်ရှင်ဒီမှာနေတာတစ်လရှိပြီနော်ဟုတ်ပြီကလေးတွေမဆူတာကိုပဲရှင်သိရနော်
ဒါဆိုရင်တလနေပြီဆိုတော့အေးမစ်အဖေအမေတွေတယောက်နဲ့တယောက်စူဆဲချင်းမောင်းတာဟောခမညာမတော်တဆမြတ်မြင်မိသလားလို့မေးတော့ဟုတ်သားပဲသူတို့ရဲ့မိဘတွေကိုယ်တိုင်ကစူဆဲတာအိုဟစ်တာချင်းမောင်းတာတခုမှမရှိတာကိုအဖေမရမချင်းမဆဲတော့မချင်းမောင်းအဲ့ဒါလိုနေတဲ့ခါကျတော့သားသမီးတွေကလည်းပဲအလိုလိုတဲ့ဒီဒီဇိုင်းနဲ့ပဲသူတို့သွားတာဆိုတော့မြင်သွားတော့အော်ဟုတ်ပြီကျွန်တော်မေးတာမှားသွားတယ်အမှန်တော့ပထမဆုံးကျွန်တော်မေးရအဖေမေတွေကိုမေးရမှာโอเคဒါဆိုရင်ကျွန်တော်အဖေမေကိုလည်းကျွန်တော်မမြင်ရပါဘူးဒါဆိုရင်ဘာဖြစ်လို့အေးမစ်မိဘတွေဟာသားသမီးကိုလည်းမဆူဆဲမကြိမ်မောင်းလင်မယားလည်းတစ်ခါမှငင်းခုန်တာမရှိစကားလည်းမများကြံကြံတန်တန်လည်းမပြောဘာဖြစ်လို့သူတို့ဒီလိုနေနိုင်တယ်လဲလို့သူမေးလိုက်တဲ့အခါသူရဲ့ဖြေရI have only one answer. Don't forget. They have Jesus Christ in their heart. သူတို့ရဲ့နှလုံးသားထဲမှာခရစ်တော်ရှိတယ်တဲ့ Hallelujah. Amen. သူတို့ရဲ့နှလုံးသားထဲမှာခရစ်တော်ရှိတဲ့အတွက်ကြောင့်စူရာဆဲတာကျိန်းမောင်းတာမရှိတဲ့အပြင်လောကမှာအပျော်အပါးဇင်ခံဖို့အမျိုးမျိုးရှိတဲ့ဟာတွေကိုလည်းသူတို့မမြင်ဘူးမမဲ့မောဘူးဒီကနေ့ကျွန်တော်တို့ခရိယန်တွေဘယ်လောက်ထိအောင်လောကီနဲ့ရင်ပေါင်တန်းပြီးတော့ကျွန်တော်တို့အပြိုင်အဆိုင်ကျဲနေကြတယ်လေအပြိုင်ကိုစစ်နွှဲနေကြတယ်လောကီသားတွေဒီ iPhone ဘလောက်ကင်နေဆိုငါလည်းကင်နိုင်ရမယ်ခရိယန်တွေလည်းကင်နိုင်အောင်ကြိုးစားတယ်ခရိယန်ဆိုတာဘာမဆိုအောင်မြင်ရမယ်ထုံးပေါက်ရမယ်ကောင်းတော့ကောင်းပါတယ်မကောင်းတဲ့ဘက်မှာထုံးပေါက်တာများနေတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အဲ့ဖက်အခန်းကြီး9မှာတမန်ကျမ်းစာကကျွန်တော်တို့ကိုဘာပြောတယ်လဲခုနကကျွန်တော်ဖတ်သွားတာမတရားသောမေထုံကိုမမီဝဲနဲ့လောဘမရှိနဲ့သူတစ်ပါးကိုပြည့်ရမပြုတ်နဲ့မနိုင်နဲ့အမျိုးမျိုးသူပြောတယ်ဒါရီဟာဒီထဲမှာခရစ်တော်ရှိရင်ပြောစရာတောင်မလိုဘူးလောက်ပါလို့ခိုင်းရင်တောင်မှမလုပ်ဘူးခရစ်တော်သာရှိရင်အဲ့တော့ကျွန်တော်တို့ဒီကနေ့မလုပ်နဲ့လို့ပြောနေရတယ်ဆိုရင်အဲ့ဒီအပြောခံရတဲ့လူဒီခရစ်တော်မရှိလို့ဖြစ်တယ်ဆိုတာရှင်းပါတယ်အဲ့တော့ကျွန်တော်တစ်ခုစီအရေးကြီးတဲ့ point ကလေးတွေကိုတစ်ခုစီကျွန်တော်ရှင်းပြမယ်နော်ပထမဆုံးအမျိုးသမီးတစ်ယောက်ကကျွန်တော်ကိုမေးတယ်ဒီကျမ်းစာနဲ့ပတ်သက်ပြီးတော့အမျိုးသမီးလို့ပြောတဲ့အခါရှင်းရှင်းပြောမယ်ဆိုကျွန်တော်ကျမ်းစာကျောင်းဆရာလှုပ်တုံးကကျောင်းသူလေးတွေကမေးတာပေါ့ဘာဖြစ်လို့ကျမ်းစာထဲမှာချစ်သားတို့အဲ့လိုပြောရတာလဲဒါဆိုကျမတို့မြင်းကလေးတွေမပါဘူးလားဘာဖြစ်လို့ချစ်သမီးတို့မပါရတာလဲဒီကျမ်းစာဟာတဲ့ဖတ်တာများလေမကျေနပ်စရာတွေများနေတယ်ဘာမကျေနပ်တာလဲယောက်ျားလေးတွေရမ်းကြီးဆိုးနေပြီးတော့မိန်းကလေးတွေကအောက်ကျနေတယ်ဒီကျမ်းစာဆရာဘယ်လိုဖြေမလဲသမီးရဲ့ဒီဥစ္စာကမသိလို့နှိမ်တယ်ခွဲခြားတယ်လို့ထင်တာခံစားတာပါနောက်တော့ကျွန်တော်တို့ကဒီမြန်မာကျမ်းစာတစ်ခုတည်းကိုလည်းတစ်ချိန်လုံးမကြိုက်ပါနဲ့အင်္ဂလိပ်ကျမ်းစာလေးတွေလည်းကြိုက်ပါနောက်ကျမ်းစာကျောင်းသူကျောင်းသားတွေဆိုတော့ဖြစ်နိုင်လို့ရှိရင် Greek နောက် language တွေ study လုပ်ပါ Hebrew တွေ study လုပ်ပါမူရင်းစကားလုံးတွေသိလို့ရှိရင်အရန်လွယ်တယ် Greek စကားမှာသားလို့မပြောပါဘူးသမီးလည်းပါတယ်သားတွေသမီးတွေကိုခြုံပြီးတော့ခေါ်တဲ့စကားလုံးကိုသုံးတာ Teknon ဆိုတာကသားရောသမီးရောနှစ်ခုစလုံးနှစ်မျိုးစလုံးပါတယ်ဘာဖြစ်လို့လဲ Greek စကားနဲ့သားဆိုရင်
huios လို့သူခေါ်တယ်သားကို huios လို့ခေါ်တယ်အဲ့တော့ကျမ်းစာထဲမှာကြည့်တဲ့အခါဆိုတော့ထို huio လို့သူမပြောဘူးဘယ်လိုပြောလဲ technon ဒါ techna သားနဲ့သမီးနဲ့ပေါင်းပြီးတော့ children သဘောနဲ့ပေါ့သဘော children လည်းဓာတ်ရိုက်မဟုတ်သေးဘူးသားကောသမီးကောနှစ်ခုပါတဲ့ဒီစကားလုံးက techna အဲ့တော့ထို techna technon ဒါကြောင့်မလို့ပထမဆုံးစကားလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တစ်ခါတည်းကျတော့မရှင်းမလင်းတဲ့ခါရှိတဲ့ခါများကျွန်တော်တို့ဟာဒီချင်းကျန်းစာကင်တဲ့လူတွေလည်းပဲချင်းကြီးပဲမကင်နဲ့ကရားကင်တဲ့လူလည်းကရားကြီးပဲမကင်နဲ့ကရင်လည်းကရင်ကြီးပဲကချင်လည်းကချင်ကြီးပဲနော်ဗမာလည်းဗမာကြီးပဲမကင်နဲ့အမေရိကန်ရောက်နေပြီဆိုတော့ကျွန်တော်အင်္ဂလိပ်လိုလည်းဖတ်အင်္ဂလိပ်ကျန်းစာမှာလည်းပဲ version တွေအများကြီးရှိတယ်အဲ့ဒီ version တွေအများကြီးတဲမှာအရေးကြီးတာကျွန်တော်တို့ကဘာတွေကင်တင်တယ်လဲဆိုလို့မူရင်းစကားလုံးကိုဓာတ်ရိုက်ဘာသာပြန်တာလိုချင်တယ်ဆိုရင် New King James Version ကျွန်တော်တို့ကြည့်လို့ရတယ် English Standard Version ကိုကျွန်တော်ကြည့်လို့ရတယ်ဒါတွေကိုဖတ်လို့ရှိရင် New American Standard Version လည်းပဲနော် literally translation လုပ်ထားတာစကားလုံးအတိုင်းအခုဒါပေမဲ့များသောဖြင့်ကျွန်တော်တို့ဟာ NIV ကျွန်တော်တို့သုံးကြတယ် NIV ဟာဓာတ်ရိုက်ဘာသာပြန်တဲ့စကားလုံးဟိုဓာတ်ရိုက်စကားလုံးဘာသာပြန်တာတော့မဟုတ်ဘူးနားလေသဘောပေါက်လွယ်အောင်အတိတ်ပဲကိုခြုံပြီးတော့အတိတ်ပဲကိုအဓိကထားမှဘာသာပြန်တာတော့သူ့ရဲ့အင်္ဂလိပ်စကားလုံးကခေတ်လူငယ်တွေအားလုံးနားလည်နိုင်တဲ့အမျိုးနဲ့သုံးထားတဲ့အတွက်ကြောင့်မလို့ဖတ်လို့တားပြီးတော့အရန်အဆင်ပြေတယ်ပေါ့နော်ကျွန်တော်ဒီတကယ် second အင်္ဂလိပ်နဲ့ပတ်သက်လို့ရှိရင် second language မှာတွေကတော့NIV ကိုကျွန်တော်ကြိုက်ကြတယ်ဒါပေမဲ့တကယ်တော့ study လုပ်မယ်ဆိုလို့ရှိရင် NIV နဲ့ study လုပ်လို့မရဘူး New King James Version နောက်တစ်ခါ English Standard Version အဲ့ဒါတွေကိုသုံးရတယ်သူမူရင်းမသုံးတတ်ရင်တောင်မှနော်ကဲထားလိုက်ပါတော့အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကိုကျမ်းစာဘာပြောတယ်လဲဆိုတော့ချစ်သားသမီးတို့နော်ဖယားသခင်ကဲ့သို့ကျင့်လို့ဒီစကားလုံးကျွန်တော်လန့်နေနော်အားလုံးသဘောပေါက်မိကြတယ်တတိထားမိကြသလားမသိဘူးဖယားသခင်ချစ်သားဖြစ်သည်နဲ့ညီတယ်ဖယားသခင်ကျင့်တော်မူသည်ဤသူကျင့်ကြလို့တဲ့ဟိုက်ဖယားလူကျွန်တော်ကျင့်ဘူးဘယ်လိုကျင့်မှာလဲတော့ဖယားလူရောကျွန်တော်ကျင့်နိုင်မှာလားနော်အဲ့လိုစဉ်းစားလိုက်လို့ရှိရင်တော့မလွယ်ဘူးတော်လည်းပဲကျမ်းစာကဖြည်းဖြည်းလေးနဲ့ရှော့ချပြီးတော့သူကဘာပြောတယ်လဲဆိုရင်ခရစ်တော်ကဲ့သို့ကျင့်ပါခရစ်တော်ကဲ့သို့ရောကျွန်တော်တို့ကျင့်နိုင်မလားမလွယ်ပြန်ဘူးနော်ခရစ်တော်ကဲ့သို့ခရစ်တော်ဖယားလေကျွန်တော်တို့ဖယားမှမဟုတ်တာနော်အဲ့တော့ဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ပြီးတော့ကျွန်တော်ကျင့်နိုင်မလဲဒီမှာကျမ်းပိုက်ကျွန်တော်ဖတ်ပြန်မယ်တိယောအခန်းကြီး3ငယ်90မှာဖျားသခင်ဖြစ်ပွားစေတော်မူသောသူမိဒီကဒုစရိုက်ကိုမပြုတ်တတ်အကြောင်းမူကားထိုသူ၌မျိုးစိတ်တော်တည်လက်ရှိဘာမျိုးစိတ်လဲကောင်းငင်လာတဲ့မျိုးစိတ်ထိုသူသည်ဖျားသခင်ဖြစ်ပွားစေတော်မူသောသူဖြစ်သောကြောင့်ဒုစရိုက်ကိုမပြုတ်နိုင်ကျွန်တော်ရှင်းပြပြီးတော့ဟိုအစပိုင်းတော့ဖျားသခင်ဖြစ်ပွားစေတော်မူတယ်ဆိုတာပါပဲဖျားသခင်ဖြစ်ပွားစေတော်မူသောသူဆိုတာဘာကိုပြောတာလဲအားလုံးမှတ်မိပြီလို့ထင်တယ်တချို့ကပြန်ပြောဖို့တော့ခက်မယ်ဖျားသခင်ဖြစ်ပွားစေတော်မူသောသူဆိုတာဖျားသခင်ကအသက်ပြန်လဲဖန်ဆင်းလိုက်တဲ့လူတွေ a new creation အသက်ပြန်ပြီးတော့ဖန်ဆင်းလိုက်တဲ့လူတစ်ကိုပြောတာအဲ့ဒါလို့လူတစ်တွေဟာဒုစရိုက်ကိုမပြုတ်နိုင်ဟောကျမ်းစာတော့ရှင်းတယ်မပြုတ်တတ်မဟုတ်ဘူးမပြုတ်နိုင်ပြုတ်တတ်တယ်ဒုစရိုက်ကိုပြုတ်တတ်တယ်ပြုတ်တတ်နိုင်ပြုတ်ချင်တဲ့ဆန္ဒလည်းဒီမှာရှိတယ်သို့တော့ဘာဖြစ်လဲမပြုတ်နိုင်ပြုတ်တတ်တော်လည်းမပြုတ်နိုင်အတိတ်ပဲတူတယ်နော်မတူဘူးနော်ကွာနော်စိတ်ထဲမှာဒုစရိုက်ကိုပြုတ်ချင်တယ်
ပြုတ်မယ်ဆိုပြုတ်လဲပြုတ်နိုင်တယ်ပြုတ်တတ်တယ်ပြုတ်တတ်တဲ့အဆင့်ရှိတယ်တိုးတော်လည်းပဲမပြုတ်နိုင်ဘူးတဲ့မပြုတ်နိုင်ဘာကြောင့်လဲအပေါ်ကတကိုးကြောင့်ဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ရဲ့တကိုးကြောင့်ဖြစ်တယ်ပိုရှင်းအောင်ခရစ်တော်ရဲ့တကိုးကြောင့်ဖြစ်တယ်ခရစ်တော်ဒီအထဲမှာရှိရင်လောက်ချင်တော်လဲလောက်တတ်တော်လဲမလောက်နိုင်ဘူးဒီကနေ့ကျွန်တော်တို့ရဲ့လိုအပ်ချက်ကအဲ့ဒါလေထို့သောလက္ခဏာအဖြစ်ဖျားသခင်သားတို့နဲ့မာနဤသားတို့သည်ထင်ရှားကြ၏ဟောခုနအေးမစ်ကြည့်လိုက်ပါအေးမစ်ရဲ့အသက်တာကိုကြည့်လိုက်လို့ရှိရင်အပြင်လောကအသက်တာနဲ့ကလုံးလုံးလျားလျားကျုပ်ကိုဆန့်ကျင်တယ်ဖျားသခင်ရဲ့သားသမီးနဲ့စာရမာနရဲ့သားသမီးဟာသူတို့ရဲ့အမှုအရာလက္ခဏာကိုကြည့်မှခွဲခြားလို့ရတယ်ဖြောင့်မခြင်းတရားသည်မကျင့်တော်သူမိမိညီအကိုတို့ကိုမချစ်တော်သူသည်မြည်တကားဖျားသခင်နဲ့မဆိုင်ဟုတ်ကိုညီကိုတွေကိုမချစ်တဲ့လူရှိမလားအဖေမင်းဒီမှာကိုယ့်ရဲ့နော်အတူတူမွေးလာတာတမိသားစုမွေးလာတာမချစ်ဘူးဆိုတော့ပဲဖြစ်နိုင်လေအကူညမတွေညီမတွေချစ်တာပေါ့လို့ညီအကိုလို့ပြောလိုက်တာဟာမွေးချင်းပေါက်ဖို့ညီအကိုကိုပြောတာမဟုတ်ပါဘူးယုံကြည်သူအားလုံးကိုပြောတာခရစ်တော်၌ညီအကိုမောင်နှမတွေကိုပြောတာ brothers and sisters in Christ အဲ့တော့ကျွန်တော်တို့အထဲမှာတယောက်ယောက်ကိုအမြင်ကပ်ပြီးတော့မချစ်နိုင်ဘူးဆိုရင်ဒီထဲမှာဘာမရှိလဲခရစ်တော်မရှိလို့ညီအကိုကိုချစ်ရမယ်တဲ့ညီအကိုကိုဆိုတော့ကျွန်တော်ရဲ့အမကျွန်တော်ရဲ့အကိုကျွန်တော်ရဲ့ညီမအဲ့ဒါကိုပြောတာမဟုတ်ဘူးမိသားစု family တွေကတခါလေအဲ့ဒါကိုပြောတာမဟုတ်ဘူး biology ပေါ့နော်ဒါအဲ့ဒါမျိုးမဟုတ်ဘူးတကယ်ယုံကြည်သူတွေအားလုံးဒီညီကိုမောင်နှမ one family ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်တယောက်နဲ့ကျွန်တော်ချစ်ရကျွန်တော်အသင်းတော်ကိုကျွန်တော်အယမ်းပဲကုန်ယူတယ်တယောက်နဲ့တယောက်အယမ်းချစ်ကြတယ်ဆိုတော့တည်တဲ့အတွက်ကျွန်တော်သူများစီမှာလည်းတစ်ခါကျွန်တော်ကြွားမိတယ်ကြွားလဲကြွားသိမှာလေနော်တယောက်နဲ့တယောက်ချစ်တာမကြွားဘဲနဲ့လို့နေရမနော်ပြောရမယ်လူတွေကိုလည်းကျွန်တော်ဆံပြပေါ့နေကျွန်တော်တောင်းတတ်တယ်မျိုးမျိုးတောင်းတတ်ကြည့်တယ်ကျွန်တော်အသင်းတော်မှာခရိယာအသက်တာတစ်ခုနေတယ်ကျွန်တော်တယောက်နဲ့တယောက်ချစ်ကြတာကိုကျွန်တော်မြင်ရတယ်တချို့တော့ရှိတယ်စကားမပြောကြဘူးကျွန်တော်ရဲ့အားနဲ့ချက်ကမျိုးသမီးတယောက်ပြောတယ်ဟာဆရာပြောတော့ဆရာတင်းတော်ရမ်းဖို့ရွေတယ်ရမ်းချစ်ခင်တယ်ဆိုကျမလာတော့မှာဟဲ့နေကောင်းလာလို့မေးတာဘာမှပြန်မပြောကြဘူးဒုက္ခပဲတဲ့sorry ကျွန်တော်အဲ့ဒါလေးတော့မပြောမိဘူးကျွန်တော်ထူးသဖြင့်ကျွန်တော်ကရားတွေဟာအရန်ပဲယူသားပြီးတော့အရန်ရှက်တတ်ကြတယ်လူတွေလည်းအားနာတတ်တယ်ပြန်ပြောဖို့အဲ့ဒါတော့ပြန်မပြောတာတော့စိတ်မပြတ်နဲ့နော်သူတို့နှလုံးသားထဲမှာအတိမပြုတ်ပါတယ်အဲ့ဒါသူ့သဘောပေါက်ဆိုကျွန်တော်တယောက်အမျိုးသမီးတယောက်အကြောင်းပြောပြတယ်အမျိုးသမီးတယောက်သူတို့အိမ်မှာဆိုဖာလိုတယ်ဒါကြောင့်မလို့ကျွန်မတင်းထောက်လူကြီးတွေဟာကဲခင်ဗျားတို့အဲ့ဒီအချီပေးတဲ့အဲ့ဒီဆိုဖာကိုအဲ့ဒီမျိုးသမီးအိမ်မှာသွားပို့ပေးလိုက်ပါဆိုသွားပို့ပေးလိုက်တယ်နောက်နေ့တနင်္ဂနွေနေ့ကလာတော့အမျိုးသမီးနဲ့တွေ့တယ်ကဲအိမ်မှာလူကြီးတွေလာမှဆိုဖာလာပို့တယ်ကြိုက်တယ်ပြောတယ်ကျေးဇူးတင်သလားလို့ပြောတော့ဘာပြန်ပြောအဲ့ဒါလို့အဆင်ဖြစ်တယ်လို့ဒါပေမဲ့တိတ်ချမေးတွေ့နှလုံးသားကိုကျွန်တော်ဖတ်လို့ရလို့ရှိရင်ကျေးဇူးတင်တယ်တရားတေပွေးလို့သူပြောမှာပဲဒါပေမဲ့သူ့ပါဇက်ကထွက်မလာဘူးအဲ့ဒါတော့ကျွန်တော်ချင်းတိထားဖို့အဲ့ဒါလိုအပ်တယ်နော်ကဲအဲ့တော့အခုကျွန်တော်သွားမယ်ရေးကြည့်တယ်ဖျားသခင်ကျင့်တော်မူသည့်ဤသူကျင့်လို့ဆိုတာဘယ်လိုကျင့်မလဲနံပါတ်1ဖျားသခင်ဒီဘာလဲဘာဖြစ်တော်မူတယ်လဲချစ်ချင်းမြတ်တာဖြစ်တော်မူတယ် God is love အဲ့တော့ဖျားသခင်ဤသူကျင့်ရမယ်ဆိုဘာလို့ရမလဲချစ်ရမယ်အချင်းချင်းချစ်ရမယ်တယောက်နဲ့တယောက်ချစ်ရမယ်တယောက်နဲ့တယောက်တကယ်ပဲကျွန်တော်တို့ဟာ agape love
ကိုကျိုးစွန့်အချစ်ရယူလိုခြင်းမရှိတဲ့ပေးဆက်လိုတဲ့အချစ်အကားပေအချစ်တစ်ဖက်သက်အချစ်နဲ့တသွားသူကိုကျွန်တော်တို့ချစ်တယ်ဆိုရင်ဖယားသခင်ကဲ့သို့ကျင့်တာဖြစ်တယ်ဟာလေလုယာခက်သလားမခက်ဘူးအဲ့ဒီလိုချစ်တာကမခက်ဘူးခက်တာကကျွန်တော်တို့ခက်နေတာမချစ်ချင်တာဟုတ်တယ်မလားချစ်ဟန်ဆောင်တယ်ကဲမှန်လိုက်တာချစ်တာတောင်မှဟန်ဆောင်ပြီးတော့ချစ်လိုက်သေးတယ်အဲ့ဒီပြဿနာဖယားသခင်ကဲ့သို့နေတာဟာလွယ်သလားမလွယ်ဘူးလားဆိုရင်အယမ်းလွယ်တယ်ချစ်လိုက်ရင်ပြီးပြီဘာဖြစ်လို့လဲချစ်ချင်းမြတ်တာသည်ဖယားသခင်ဖြစ်တယ်လေအဲ့ဒါကြောင့်မလို့ခုနယောဟန်ဘာပြောတယ်ညီကိုတွေကိုမချစ်တဲ့လူဟာဖယားသခင်နဲ့မဆိုင်ဘူးတဲ့ဘာဖြစ်လို့လဲဖယားသခင်ကချစ်ချင်းမြတ်တာကိုအဲ့တော့ဖယားသခင်ကဲ့သို့ချစ်ဖို့အတွက်နံပါတ်1ဘာလို့တလဲဆိုရင်ဘာလို့မလဲချစ်ဖို့လို့ကျွန်တော်ကောင်မလေးကိုချစ်ပါတယ်ဒီချစ်ကိုပြောတာမဟုတ်ဘူးနော်အဲ့ဒါကဗမာလူဘယ်လိုခေါ်လဲအဲ့ဒီလိုချစ်ကိုကောင်မလေးကိုချစ်တာ1500အချစ်နဲတယ်မဟုတ်ဘူးနော်ကဲအဲ့တော့ဒီမှာမိဘအချစ်ကြဘယ်လောက်လဲ928အမလေးနဲလိုက်တာကွာနော်ရေးစားကြတော့1000ဟာ900 2ဆ3ဆလောက်ကိုတက်သွားနော်ဘယ်လိုတွက်လဲတော့မသိဘူးဒါပေမဲ့ဖယားသခင်တွက်လိုက်တာကကြတော့ကောင်မလေးနဲ့ကောင်လေးချစ်တာကို तू ကဒီဂရီနဲ့ဆိုဘာမှမပြောဘူး0ပဲဒါပေမဲ့တခြားလူနော်အဂါပေ love နဲ့ချစ်တာကိုပဲ तू ကအတိမတ်ပြုတယ်ကဲကျွန်တော်တို့နံပါတ်1မှတ်ထားနော်ဖယားသခင်ကဲ့သို့ကျင့်သည်၎င်းခရစ်တော်ကဲ့သို့ပဲကျင့်နံပါတ်1ချစ်ချင်းမြတ်တာဖြစ်တယ်ကဲနံပါတ်2ခရစ်တော်ကိုကြည့်ပါခရစ်တော်ဟာဘယ်လိုလုပ်တယ်လဲသူတစ်ပါးအတွက်သူ့ရဲ့ကိုယ်ကိုပေးဆက်တယ်ပြီးတော့သူတစ်ပါးကသူ့ကိုလှုပ်တာကိုခွင့်လွှတ်တယ်ခရစ်တော်ပေါ်မှာနှစ်ခုစလုံးကိုပါသွားတယ်သူတစ်ပါးကိုအတွက်ပေးဆက်တယ်ဆိုတာဒါချစ်ချင်းမြတ်တာပဲမြတ်တာသည်ပေးကမ်းခြင်းဖြစ်တယ်ဗမာတွေအစိုးရရှိတယ်ကျွန်တော်ဝတ္ထုတွေငယ်တော့တော်ဖတ်ဘူးတယ်စာရေးဆရာတွေကဘယ်လိုသူက definition အတိတ်ပဲသတ်မှတ်တယ်စစ်မှန်သောချစ်ချင်းမြတ်တာဆိုတာတဲ့ရယူလိုခြင်းမရှိပိုင်ဆိုင်လိုခြင်းမရှိပေးဆက်ခြင်းဖြစ်တယ်ဒါစာရေးဆရာတွေနော်စာရေးဆရာတွေတော့မှတို့လိုပြောတတ်တယ်ကျွန်တော်ခရိယာတွေကပိုးပြီးတော့ပြောတတ်ရမယ်အဲ့တော့ခရစ်တော်အသက်ကိုကြည့်ရင်အသက်တာကိုကြည့်တဲ့အခါချစ်ချင်းမြတ်တာကြောင့်မလို့သူ့ကိုယ်သူပေးဆက်တယ်ပြီးတော့သူ့ကိုစော်ကားနေတဲ့လူတွေအားလုံးကိုဘာပြောလဲခွင့်လွှတ်လိုက်တယ်ဒါကြောင့်ဒီနေ့ကကျွန်တော်တို့ကပေးဆက်ရမယ်ပြီးတော့ခွင့်လွှတ်ရမယ်နှစ်သက်ကူမှာကျမ်းစာထဲမှာဘယ်လိုပြောတယ်လဲငါတို့ဒီအပြစ်ရှိနေစဉ်ပင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖျားသခင်သည်ငါတို့ကိုအဘယ်မျှလောက်ချစ်သည်ကိုငါတို့အားထင်ရှားစွာပြတော်မူ၏လူတယောက်အတွက်အသက်ပေးတာဟာအသက်ပေးလိုက်ခြင်းဒီအဲ့ဒီဟာအဆင့်အမြင့်ဆုံးသောမေတ္တာကိုဖော်ပြခြင်းဖြစ်တယ်အဲ့တော့ခရစ်စကားလုံးကိုကျွန်တော်နည်းနည်းပြန်ကြည့်ခြင်းတယ်ဖယားသခင်နီးသူကျင့်လို့ဆိုတဲ့စကားလုံးရဲ့မူရင်းကဂရိလိုမိမေတေးဖြစ်တယ်မိမေတေးဆိုတာအတူယူတယ်အမူအရာကိုအတိအကျတရုပ်ဆောင်တယ်ဟိုလူနဲ့ကြည့်လိုက်ဒီလူနဲ့ကြည့်တထေရတဲ့ဖြစ်မယ်နော်ပလေတော်ကဘာပြောလဲသူရှင်းပြတာပုံတူတရုပ်ဆောင်တယ်လို့သူပြောတယ်မိမေတေးကိုရှင်းပြတဲ့အခါAristotleကအခြားသူနဲ့တူသည့်ပုံလူနော်ပုံတူအဲ့တော့ဒီအကိုခြုံလိုက်တဲ့အခါကျသူဘာပြောချင်တယ်လဲဆိုတော့ငါပြောတယ်လို့လုပ်နော်ငါလုပ်တယ်လို့လဲလုပ်အဲ့ဒါလို့ရနော်အခုကျွန်တော်တို့ကဘာဖြစ်လဲငါပြောတယ်လို့လုပ်ပါငါလုပ်တယ်လို့မလုပ်နဲ့အဲ့လိုမဟုတ်ဘူးတဲ့ငါပြောတယ်လို့လုပ်ငါလုပ်တယ်လို့လုပ်
အတူယူတဲ့ခါမှာနော်အဲ့တော့ဒီဥစ္စာရဲ့သဘောတရားကိုပို့ပြီးတော့ရှင်းသွားအောင်ဆိုလို့ရှိရင်ဒီစကားလုံးဟာဘယ်မှာသုံးတဲ့စကားလုံးလဲဆိုအဲ့ဒါလေးအရေးကြီးတယ်အထူးသဖြင့်ဘယ်မှာသုံးတယ်လဲဆိုတော့ဟိုးရှေးခေတ်တုန်းကနိုင်ငံရေးတရားဟောတဲ့ခါမှာနော်အေသင်မြို့တော်မှာတရားဟောတာတို့နောက်ယောမစွတ်တော်တွေမှာတရားဟောတာတို့ပေါ့လေအဲ့လိုတရားဟောတဲ့ခါကျလူတိုင်းကလူတွေကိုမဆွဲဆောင်နိုင်လူတွေကိုဆွဲဆောင်နိုင်အောင်ဆိုပြီးတော့တရားဟောနည်းသင်ပေးတဲ့ကျောင်းရှိတယ်အဲ့ဒီတရားဟောနည်းသင်ပေးတဲ့ကျောင်းမှာတရားဟောနည်းကိုသင်ပေးတယ်လူတွေရဲ့စိတ်ကိုဆွဲဆောင်နိုင်အောင်လူတွေကကိုယ့်ကိုသဘောကျအောင်ဘယ်လိုပြောရမလဲအမူအရာဘယ်လိုလုပ်ရမလဲလေယူလေသိမ့်ဘယ်လိုလုပ်ရမလဲဟန်ပန်ဘယ်လိုဖြစ်ရမလဲအကောလုံးအသေးစိတ်သင်ပေးတဲ့ကျောင်းရှိတယ်အဲ့ဒီကျောင်းမှာသင်ပေးတဲ့အခါမှာသင်ပေးတဲ့နီးစကားလုံးဟာ mimetes လို့သုံးထားတယ်ဒါကြောင့်ရှင်ပေါလုကဒီမှာရေးလိုက်တဲ့စကားလုံး mimetes အတူယူတယ်ဆိုတဲ့အခါမှာတခြားနေရာစကားလုံးကိုမယူဘူးဘယ်စကားလုံးဘယ်စကားလုံးကိုယူတယ်လဲဆိုရင်အဲ့ဒီတရားဟောနေသင်တဲ့အခါမှာသုံးတဲ့စကားလုံးကိုအဲ့ဒီမှာအဆင့်3ဆင့်ရှိတယ်ပထမဆုံးသူ့ရဲ့စကားပြောပုံရဲ့လူတွေကိုဆွဲဆောင်ဖို့အတွက်လူတွေရဲ့ cycle ဘယ်လိုဖြစ်တယ်ဆိုတာတွေအားလုံးသိအောင် theory ပိုင်းသဘောတရားပိုင်းကိုအရင်ဆုံးသူတို့သင်ရတယ်အဲ့ဒီပိုင်းကိုသူတို့ပြီးပြီဆိုတဲ့ခါကျတော့အတူယူအတတ်တင်တဲ့အပိုင်းဒုတိယအဆင့်အဲ့ဒါက imitation เนาะအတူဒီဆရာကိုအတူယူရတယ်နောက်နံပါတ်3ဆင့်ကလက်တွေ့လေ့ကျင့်တယ် practice လုပ်ရတယ်အဲ့ဒီလက်တွေ့လေ့ကျင့်တဲ့ဥစ္စာကတခါတည်းကိုယ်နဲ့တသားတည်းဖြစ်သွားဖို့အရေးကြီးဆုံးအပါကိုဆရာကဘယ်လိုစကားပရမထွက်လာကြတဲ့ဘယ်လိုရလူတွေရှိမှမတ်တရတဲ့ခါဘယ်လိုရက်မယ်လူတွေကိုဘယ်လိုကြည့်မယ်အမူအရာဘယ်လိုလုပ်မယ်စကားလုံးကိုဘယ်လိုပြောမယ်ဒီလိုစကားလုံးဆိုရင်လက်ကိုဘယ်လိုပြပါဒီလိုစကားလုံးမျိုးဆိုလို့ရှိရင်ဒီလိုလက်နှစ်ဖက်ပြပါဒီလိုစကားလုံးမျိုးဆိုလို့ရှိရင်အပေါ်ကိုကြည့်ပါစတ်အသေးစိတ်တော့လှုပ်ထားတယ်အဲ့ဒီအသေးစိတ်ကိုတခါတည်းအတုခိုးရတယ်အတုခိုးပြီးတော့အတုခိုးပြီးလွတ်ရတဲ့ချစ်ချအလွတ်ရပြီးတော့ဒီလိုပဲဆက်ကျင်ပြီးတော့နောက်ဆုံးအဲ့ရထားတဲ့ခါမှာစကားပြောရင်လေအဲ့ဒီစတိုင်ထွက်လာတဲ့အထိနောက်ဆုံးတော့အလိုမိမိရဲ့ကိုယ်ပိုင်အမှုအရာမိမိရဲ့ကိုယ်ပိုင်နော်ကိုယ်ပိုင်စကားပြောပုံမိမိရဲ့ကိုယ်ပိုင်ဖြစ်သွားတဲ့အထိအောင်လေ့ကျင့်ပြီးတော့တက်မြောက်သွားတဲ့အရာကိုmimete လို့ခေါ်တယ်အဲ့တော့ဒီ mimete ဆိုတဲ့စကားလုံးနဲ့တုံးပြီးတော့ဖယားသခင်ကိုအတုယူပါခရစ်တော်ကိုအတုယူပါလို့ကျမ်းစာကပြောတဲ့အခါဘာကိုအဓိကပြောတာသခင်ကျွန်တော်တို့အတုနဲ့ပတ်သက်မှာဟိုဘက်ကကျွန်တော်ပြောပြတယ်နော်လူတယောက်ကကစနာထောင်နဲ့တချင်းနာထောင်ပြီးတော့သူကလှုပ်ရှားတာကိုတစ်ခါနားမကြားတဲ့ပုံကိုတယောက်ကတခါတဲ့အတုလိုက်ခိုးတယ်လွန်ခဲ့တဲ့ဘက်ကကျွန်တော်တို့ဗာပြောတယ်လဲဆိုရင်နားကောင်းတဲ့လူကတချင်းနာထောင်ပြီးတော့အဲ့ဒီတချင်းရဲ့ music အရာသူကလှုပ်ရှားနေတယ်ခြေတော်လေးတွေတိုင်ပင်လေးတွေသူကလှုပ်တယ်ကြည့်လို့ရန်ကောင်းတယ်ဒါကြောင့်မလို့နားမကြားတဲ့လူကကြည့်မှအတုခိုးလိုက်တယ်သူ့လိုပဲသူ့ရဲ့ခြေတော်ချတာအကုန်လုံးသူလှုပ်တယ်လို့အကုန်လှုပ်တယ်အဝေးနေလှမ်းကြည့်လိုက်ရင်နှစ်ယောက်စလုံးကတူတယ်တိုးတော်လည်းပဲအတွင်းပိုင်းမှာမတူဘူးခံစားချက်ကမရှိဘူးဟုတ်ပြီနော်ထိုနည်း၎င်းပဲအတူယူပါလို့ပြောတဲ့အခါမှာအဲ့ဒီလိုအတူယူတာမျိုးကိုပြောတာမဟုတ်မိမိထဲဆိုတာက theory ကိုနားလည်တယ်ပြီးတော့လေ့ကျင့်တယ်ပြီးတော့မိမိရဲ့ကိုယ်ပိုင်ဖြစ်သွားတယ်ဆရာရဲ့အပြောဆိုအမူအရာဆရာရဲ့အတွေးခေါ်အကုန်လုံးဟာသူ့ထဲမှာဝင်လာတယ်အဲ့ဒါလိုဝင်လာတဲ့အထိရောက်တဲ့ကစာပေပွဲအောင်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်စကားပြောတာနဲ့တပြိုင်နက်ရှယ်ဖြစ်သွားပြီโอเคဒါကြောင့်ကျွန်တော်တို့ဒီသခင်ခရစ်တော်ကဲ့သို့ကျင့်ရမယ်ခရစ်တော်ကိုအတူယူရမယ်လို့ကျွန်တော်တို့ပြောတဲ့အခါမှာအပြင်ပိုင်းသာရင်အတူယူဖို့မဟုတ်ဘူး
ခုနပြောသလိုဟန်ဆောင်အချစ်ဖြစ်သွားမယ်နော်ဟန်ဆောင်အချစ်ဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ဒီတကယ်ချစ်ချင်းမြတ်တာစစ်စစ်မှန်မှန်နဲ့ကျွန်တော်သွားတာဖြစ်ရမယ်အဲ့ဒါလေးကိုဒါကြောင့်မလို့ကျွန်တော်တို့ဒီစကားလုံးကိုပြန်ပြီးတော့တတိရလိုက်တဲ့အခါမှာအတုအယောင်မျိုးနဲ့ခရိယာန်နေလို့ခရိကျွန်တော်ကိုပြောတယ်မလားအရင်တော့ခရိဟန်နော်ခရိဟန်နေရှိတယ်ခရိရကောက်သေးသေးတင်ယာနေရှိတယ်ရပလက်သေးသေးတင်ယာနေရှိတယ်ရကောက်နတ်တယာနေလည်းရှိတယ်ကျွန်တော်တို့ဒီရကောက်ဘူးရပလက်ရေးချာနတ်တယာနဲ့ခရိယာန်ဖြစ်ရမယ်အဲ့ဒီသဘောကိုပြောပြတာစီဒီ imitate ဆိုလို့ဒါကြောင့်အခုကကျမ်းစာဘာပြောလဲခရစ်တော်သည်ငါတို့အတွက်ဒုက္ခခံတော်မူသည်ဖြစ်၍ဒုက္ခခံတော်မူသည်ဖြစ်၍ခြေတော်ရာကိုရှောက်လိုက်စေခြင်းငါပုံသက်တေကိုထားတော်မူပြီခရစ်တော်အသေးခံခြင်းသည်ကျွန်တော်တို့ကိုကယ်တင်တာဟုတ်ပါတယ်ကယ်တင်ယုံတင်မကပါဘူးကျွန်တော်တို့လည်းအဲ့ဒါလို့ထိုနည်း၎င်းအသက်ရှင်ဖို့အတွက်လိုက်လျှောက်ဖို့အတွက်ပုံသက်တည်ပြထားတာဖြစ်တယ်ရှင်းတယ်နော်အဲ့တော့ကျွန်တော်တို့ကခရစ်တော်ကဲ့သို့သူတစ်ပါးအတွက်ဖခင်အတွက်သူတစ်ပါးအတွက်ဒုက္ခဆင်းရဲခံရမယ်ခံနိုင်ရမယ်အခုဒုက္ခခံဖို့မပြောပါနဲ့နည်းနည်းလေးအစင်မပြေတာရှိရင်ကျွန်တော်တို့ကတခါတည်းအမျိုးမျိုးဝေဖန်ပြီးတော့เนาะခံစားတတ်ကြတယ်ဒါဟာခရစ်ယာန်တက်တာမဟုတ်ပါဘူးဥပမာစတီဗန်ဟာအရှင်းဆုံးပဲတခင်ယေရှုလက်ဝါးကတိုင်ပေါ်မှာသူ့ကိုရိုက်နှက်တဲ့လူတွေစော်ကားတဲ့လူတွေတတ်နေတဲ့လူတွေကိုအိုးအဖသူတို့ရဲ့ပြစ်ကိုခွင့်လွှတ်တော်မူပါအဘယ်ကြောင့်ဆိုတော့သူတို့ဘာလုပ်တယ်ဆိုတော့သူတို့မသိလို့ပါနော်သူတို့ဘာလုပ်တယ်ဆိုတော့သူတို့မသိလို့သိရင်ဒီလိုလုပ်မှာမဟုတ်မသိလို့ပါခွင့်လွှတ်တော်မူပါလို့ခမဲတော်စီမှာသူဆုတောင်းခဲ့တယ်စတီဖန်လည်းဒီတိုင်းပဲသူတရားဟောတဲ့ချိန်မှာဂျူးလူအုပ်ကြီးကဒေါသထွက်ပြီးတော့နော်ကြောက်ခဲတွေနဲ့ဝိုင်းပေါက်တွေးတန်ရဲရဲနဲ့မတက်မရက်နိုင်တော့ဘူးလဲကျသွားပြီဒူးထောက်လိုက်တယ်အပေါ်ကိုမော့ကြည့်လိုက်တယ်ဆူတောင်းတယ်။အိုဖကျွန်ုပ်ရဲ့အသက်ကိုရုပ်သိမ်းတော်မူပါ။ထိုသူတို့ရဲ့အပြစ်ကိုမှတ်ထားတော်မမူပါနဲ့။တခင်ယေရှုပြောတာသူတို့အပြစ်ကိုခွင့်လွှတ်တော်မူပါလို့ပြောတယ်။စတီဖန်ကတော့ခွင့်လွှတ်ပါဆိုတဲ့စကားကိုမပြောဘူး။တိုးတော်ဘယ်လိုပြောလဲ။သူတို့ရဲ့အပြစ်ကိုမှတ်ထားတော်မမူပါနဲ့ဒါခွင့်လွှတ်ခိုင်းတာပါပဲစကားတစ်မျိုးနဲ့ပြောတာပဲဒါသူ့ဘာဒါစတီဗင်ကလူနော်ကျွန်တော်တို့နဲ့အတူတူပဲလူသားစစ်စစ်ပဲသွေးနဲ့သားနဲ့ခန္ဓာကိုယ်နဲ့တိဆောက်ထားတဲ့ပုထုဇဉ်လူသားစစ်စစ်သူကဘာကြောင့်မလို့အဲ့ဒါလို့ဆူတောင်းနိုင်ရတာလဲသူကိုယ်တိုင်တောင်းနိုင်တာမဟုတ်ဘူးအိုးကောင်းကင်တကားပွင့်ပြီးတော့ခရစ်တော်ကိုကျွန်တော်မြင်ရတယ်တဲ့ခရစ်တော်ရဲ့သူ့ရဲ့ခရစ်တော်ဒီသူ့ရဲ့နှလုံးသားထဲမှာရှိနေတယ်ခရစ်တော်ဒီသူ့ရဲ့သက်တာကိုလွှမ်းမိုးနေတယ်ဒါကြောင့်မလို့သူဒီစကားကိုခရစ်တော်ပြောတဲ့လက်ဝါးကတိုင်မှာပြောခဲ့တဲ့စကားကိုဒီနေရာမှာသူလည်းပဲပြောနိုင်တာဖြစ်တယ်ဟာလေလုယာကျွန်တော်တို့ဒီလည်းမပြောနိုင်ဘူးလို့မထင်ပါနဲ့ကိုယ့်အကိုပြောနိုင်ဖို့ဆိုတာတော့မဖြစ်နိုင်ပါဘူးမှန်တယ်ကျွန်တော်ပြစ်သားပဲပြောနိုင်မှန်တယ်ကျွန်တော်တို့ကိုယ်တိုင်ကမပြောနိုင်ပါဘူးသို့တော့မိတ်ဆွေခရစ်တော်ဒီကျွန်တော်တို့ရဲ့အသက်တာထဲမှာရှိနေတယ်အသက်ရှင်နေတယ်ဆိုရင်အကိုအသက်ရှင်နေဒီမှာငါမဟုတ်တော့ဘူးရှင်ပေါလုပြောတယ်မဟုတ်လားခရစ်တော်ဒါကျွန်တော်တို့မှာအသက်ရှင်နေတယ်ဆိုရင်ကျွန်တော်တို့ကပြောဖို့မဟုတ်ပါဘူးခရစ်တော်ကပြောပေးမှာဖြစ်တယ်ဟာလေလုယာဒါကြောင့်တန်ရှင်းတော့ဘယ်လိုပြောလဲသ
တင်းတို့ဒီဒုက္ခရောက်တဲ့ခါမှာညှင်းဆဲခံရတဲ့ခါမှာနှိပ်စက်ခံတဲ့ခါမှာတရားရုံးမှာမဟုတ်မမှန်စစ်ဆေးခံရတဲ့ခါမှာဘာပြောရမလဲဆိုတော့မပူနဲ့တဲ့ယေရှုကကြိုတင်ပြောထားတယ်ဘယ်လိုပြန်ပြောရမလဲဘယ်လိုပြန်ဖြေရမလဲမပူနဲ့ဘာပြောရမလဲဆိုတာတန်ရှင်းသောဝိညာဉ်တော်ကနေထည့်ပေးလိုက်မယ်ကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်ပြောတာကိုကျွန်တော်တို့ကမဆောက်နိုင်ဘူးတန်ရှင်းသောဝိညာဉ်တော်ဘာစကားပြောမယ်ဆိုတော့မဆောက်နိုင်ပဲနဲ့ကိုကအရင်ပြောလိုက်တဲ့အခါထွက်တာကတခြားစီဖြစ်နေတယ်ကျွန်တော်တခုတက်တည်ခံပြန်တယ်မလေးရှားမှာနေတော့ကဗမာပြည်မှာကျွန်တော်ကျန်းစာကျောင်းဆရာလုပ်တုန်းကကျွန်တော်ရဲ့တပည့်BTH degree ရဖို့အတွက်သူရေးတဲ့စာဒီလုံးဝ qualify မဟုတ်တဲ့အတွက်ကြောင့်အဲ့ဒီနေ့မှာ तू ဘွဲ့မယူနိုင်ဘူးဘွဲ့မယူနိုင်မဲ့ကျောင်းသားတိုးတော့သူ့ရဲ့အသင်းတော်ကပါစတာကကျွန်တော်နဲ့အရန်ရင်းနေတော့မကဘူးကျွန်တော်ဖလမ်ကျန်းစာကျောင်းတက်တုန်းကလည်းပဲ तू အဲ့ဒီမှာပါစတာလုပ်ပြီးတော့ကျန်းစာကျောင်းကလှုပ်ရှားမှုတိုင်းကိုအမြဲတမ်းကူညီခဲ့တဲ့တကယ်ကျွန်တော်အရန်လေးစားတဲ့ပါစတာကြီးဖြစ်နေတော့ तू ကလေကဲပါဖြစ်ဖြစ်ညီလေးရေမင်းတယောက်ပဲငါအားကိုးတယ်မင်းကတော့ကူပါအခုဒီ area meeting မတိုင်ခင်မှာသူ့ကိုပါစတာခန့်ကျင်တယ်ဒါပေမဲ့ဒီနေ့ဘွဲ့မရဘူးဆိုရင်နောက်တစ်နှစ်ကြာမှာဆိုတော့အခုလည်းငါတို့အသင်းတော်မှာလိုအပ်နေတယ်အရန်လိုအပ်နေတယ်လူငယ်ပါစတာလိုအပ်နေတယ်အဲ့တော့မင်းကူညီပါအဲ့တော့ကျွန်တော်ဘာလို့လဲသိလားကဲသူ့ရဲ့ dissertation သူ့ရဲ့ thesis ကိုကျွန်တော်ကယူတယ်မကောင်းပြန်ညှိပြီးမှကဲဒါမင်းလောက်မှာဒါတော့မင်းရေးဒါမင်းရေးကျွန်တော်လုပ်ပေးမယ်ဆိုမှအကုန်လုံးအဆင်ပြေအောင်ဘောင်းဝင်အောင်ကျွန်တော်လုပ်ပေးလိုက်တယ်လုပ်ပေးတဲ့အတွက်ကြောင့်သူဒီအဲ့ဒီနေ့မှာပြီးသေးရသွားတယ်ဆရာဖြစ်သွားတယ်အဲ့ဒီပုဂ္ဂိုလ်ကျွန်တော်ဟာသူ့ရဲ့ဂျေဇုရှင်အစစ်တို့တော့သူဂျေဇုနားမလဲအဲ့ဒီပုဂ္ဂိုလ်ကကျွန်တော်ဘာပြောလဲဆရာကိုကျွန်တော်တခုပြောစရာရှိတယ်ဆရာဒီအသင်းတော်ကလူကြီးတွေကြိုက်တာကိုခင်ဗျာဆရာလိုက်နာလဲလိုက်နာပါမလိုက်နာနိုင်ဘူးဆိုတော့ဗမာပြည်ပြန်ပါတယ်ကျွန်တော်လုံးဝမမျှော်လင့်တဲ့စကားကျွန်တော်နားကိုကျွန်တော်မယုံဘူးငါနားကတကယ်ကြားတာလားတခြားလူကပြောရင်တော့ကျွန်တော်နားကျွန်တော်ယုံမှာပဲအခုကနောက်ဆုံးအဆင့်မှာသူ့ကိုကယ်တင်ခဲ့တဲ့သူ့ရဲ့ဂျေဇုရှင်ဆရာကြီးဒီဆရာကိုသူဘလောက်စော်ကားလိုက်တဲ့ပြောလိုက်ပါစဉ်းစားကြည့်ပါကျွန်တော်အသင်းတော်ထဲမှာသူခဏတစ်ဖြုတ်ပဲလာသေးတယ်လူကြီးတွေနဲ့တွဲပြီးတော့ဆရာကိုတော်လှန်တယ်အဲ့တော့သူဘာပြောလဲဆရာဒီလူကြီးတွေရဲ့အကြိုက်ကိုဆရာမလိုက်နိုင်ဘူးဆိုရင်ဗမာပြည်ပြန်ပါဒီမှာလာပြီးတော့မနှောင့်ယှက်ပါနဲ့ပြောလိုက်တဲ့စကားလုံးဘလောက်ရိုင်းတယ်လဲဆိုတော့ရိုင်းလို့အန်ဂျီလိုကျွန်တော်ဘလို့မှကိုမခံနိုင်ဘူးမခံနိုင်တဲ့တော့အရမ်းပဲဒေါသထွက်မှခါရပြောမလို့လုပ်တဲ့ခါမှာတကူလုံးကျွန်တော်တုံပြီးတော့အထဲကဒီအကုန်လုံးအကြောအချင်းတွေလဲတုံပြီးတော့ဘာသာမှကျွန်တော်မထွက်နိုင်တော့ကျွန်တော်ပါဇက်ကဘာမှမထွက်ဘူးဒါပြောမလို့ဘယ်လိုပဲညင်ရင်လည်းပဲဘာစကားမှထွက်ညင်ရင်ပို့တော့ထဲကိုဝင်နေလို့ဖြစ်နေတယ်ဘာမှကျွန်တော်မပြောနိုင်သူလည်းကျွန်တော်ဘာပြောမလို့စောင့်နေတယ်9မိနစ်တိကျွန်တော်ဘာစကားမှမပြောနိုင်ဘူးဘာဖြစ်လို့လဲမမျော်လင့်တာလဲပါတယ်ခံလဲခံစားတယ်ရစစ်စော်ကားမော်ကတလောက်စော်ကားတာကပါမှရှိနိုင်ဦးမလားစာမဝဲမအောင်တဲ့လူဘွေးမရမဲ့လူကိုကူညီပေးတဲ့ဆရာအဲ့ဒီနေ့မှာလူငယ်ပါစတာဖြစ်သွားအောင်ကူညီပေးတဲ့ဆရာတိုင်းကမကူညီခြင်းဘူးကျောင်းဆရာကြီးကိုယ်တိုင်ကလည်းပြောဆရာဝီလျံစီသွားပါဆရာဝီလျံက academic dean တင်ကြားရေးမှာ तू ကကင်ထားတဲ့ကြွကြောင့်မို့ तू က pass လို့ရှင်ဘာမဆို pass တယ်ဆရာကြီးကလည်း volleyball ပုတ်မှာကျွန်တော်ဘက်ကိုလှည့်လာတယ်အဲ့ဒီနောက်ဆုံးအဆင့်မှာကျွန်တော်ကသူ့ရဲ့ pastor ရဲ့တောင်းခံမှုကြောင့်မလို့
ကျောင်းစည်းကမ်းအရာတိတ်မလုတ်တဲ့အရာကိုကျွန်တော်ကကိုယ်တိုင်လုတ်ပေးပြီးမှနော်ကျွန်တော်တို့လောက်ရမြောက်မလောက်နိုင်တော့တဲ့အဆင့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်သူ့ကိုကူဖို့နီလန်းတည်ကျွန်တော်ကသူ့ကိုလုတ်ပေးဖို့ပဲရှိတော့တယ်အဲ့တော့မှန်အောင်ဘောင်ဝင်ကျွန်တော်လုတ်ပေးခဲ့အဲ့ဒါတော့မှဂျေဇုတရားနားမလဲတဲ့အပြင်ဆရာကပြန်တဲ့သူအဲ့လိုယေရှုပြောလိုက်တော့တအားစိတ်နာလွန်အားကြီးလို့ခံစားရတာအယံပြင်းထန်လို့ကျွန်တော်ဘာမှမပြောနိုင်ဘူး9မိနစ်ကြာတဲ့အထိကျွန်တော်အသက်ကိုမှန်မှန်ပဲစူးစမ်းပြီးတော့ကျွန်တော်ရှူတယ်အသက်မှန်လာပြီတက်ရှူတာမှန်လာပြီသွေးတွေသားတွေတွာလာတာမှန်လာပြီအကြောချင်းတွေမှန်လာပြီကျွန်တော်ပြောလို့ရပြီဒါပေမဲ့ကျွန်တော်မပြောတော့ဘူးဝိညာဉ်တော်အလိုမရှိဘူးလို့ကျွန်တော်စိတ်ထဲမှာခံစားရတယ်။ဘာဖြစ်လို့လဲကျွန်တော်ပြောလိုက်တဲ့စကားလုံးဒီတစ်သက်လုံးသူ့ကိုဒီထဲမှာအယိုးထဲမှာစူးနေအောင်ကျွန်တော်အဲ့စကားလုံးနဲ့ထဲ့တော့မှာဒါပေမဲ့လူတယောက်အပေါ်မှာရဲရဲဆက်ဆက်တစ်သက်လုံးမမိတ်နိုင်လောက်အောင်အယိုးရိုးရင်းချင်းစီထီအောင်ရောက်သွားတဲ့ထီအောင်ကျွန်တော်ပါဇက်ကနေထွက်လာဖို့တန်ရှင်းသောဝိညာဉ်တော်ကခွင့်မပြုတဲ့အတွက်ကျွန်တော်ပါဇက်ကိုပိတ်လိုက်တယ်ဆိုတော့ကျွန်တော်သိတယ်ဟာလေလုယာအဲ့ဒါတင်မကဘူးကျွန်တော်ပြောမယ်ဆိုရင်ရံပြောမဆုံးပေါင်တော3000ဖြစ်မှာဆိုလို့ဒီတစ်ခုပဲကျွန်တော်ပြောမယ်ကျွန်တော်ဘာကြောင့်ဒါပြောတန်ရှင်းသောဝိညာဉ်တော်ပါရှိတဲ့အသက်တာဒီကျွန်တော်တို့ဘာပြောရမယ်မပြောရဘူးဆိုဘုရားထိန်တယ်ဆရာတယောက်ပါစတာတယောက်အနေနဲ့မပြောတဲ့စကားတည်းကနေထွက်မလာအောင်ခရိယန်တယောက်ရဲ့ပါစက်ကနေမထွက်တဲ့စကားတန်ရှင်းသောဝိညာဉ်တော်ထိန်ချုပ်ပေးတယ်ထိုနည်း၎င်းပဲပြောစရာရှိလာတဲ့တနေ့မှာပြောရဲအောင်လဲတန်ရှင်းသောဝိညာဉ်တော်လို့တခုလေးပဲကျွန်တော်ပြောမယ်ပြောတဲ့အကြောင်းမလေးရှားမှာအော်ပရာစီလာတယ်ရဲပါတယ်စစ်တပ်ပါတယ်လုံခြုံရေးဖွဲ့တွေပါတယ်လာပြီးတော့ကျွန်တော်တို့နေတဲ့တောကိုလာဖမ်းဖို့လာတယ်အကောင်လုံးထွက်ပြေးတယ်ကျွန်တော်တယောက်ပဲကျန်တယ်ညဖြစ်တယ်ထွက်လည်းမပြေးတတ်ဘူးမြင့်မှန်နဲ့တစ်ကိုင်းတွေထိသွားဘယ်နဲ့လုံးမလဲမတတ်နိုင်ဘူးကျွန်တော်ထိုင်နေလိုက်တယ်ဆုတောင်းတယ်ကိုရောဗျာကိုရောလက်ထဲကိုကျွန်တော်အပ်ပါတယ်အလိုတော်ရှိတိုင်းပဲလုပ်တိုင်းကျွန်တော်ဘက်ကတော့ကုန်ဒါပဲကျွန်တော်ဆုတောင်းသူတို့ရောက်လာတယ်ဒီမှာဘာလုပ်လဲကျွန်တော်ဆုတောင်းတယ်လို့ပြောတယ်ဘာဆုတောင်းတာလဲဆိုဘုရားစီမှာတဆူတည်းသောဘုရားကျွန်တော်ဘာတောင်းတာလဲဆိုကျွန်တော်ကိုကယ်ဖို့အတွက်ပြောကယ်ဖို့ဆိုတာမင်းငါတော့ဘာလို့မှမလုပ်တယ်အဲ့ဒါကြွတယ်မဟုတ်ပါဘူးအားလုံးဘုရားသခင်တို့ရှိတယ်မင်းတကယ်ချင်းတွေရောသူတို့ထွက်ပြေးတယ်ဘာလို့ထွက်ပြေးတာလဲကြောက်လို့မင်းကမကြောက်လို့လားထွက်ပြေးတာမကြောက်လို့တော့မဟုတ်ပါဘူးမပြေးတတ်လို့ပါအဲ့လိုပဲကျွန်တော်ပြောနေဒါဆိုပြီးတော့ဒီမှာဘာလို့သူတို့လွတ်တယ်မင်းကဘာလို့လဲဒီလူတွေကိုကျွန်တော်ပညာပေးတယ်သင်ပေးတယ်အရင်မတောက်ဖို့နောက်အလုပ်ကိုကောင်းအောင်လုပ်ဖို့အတွက်ဒီနိုင်ငံမှာနေလို့ရှိရင်ဒီနိုင်ငံရဲ့စီကံကိုလိုက်တာပေါ့ကောင်းနေဖို့ဆိုကျွန်တော်သင်ပေးတယ်ကျွန်တော်ဆရာပါโอเคဒါဆိုနောက်3လဆိုလို့ငါတို့ပြန်လာမယ်အဲ့ဒီမှာမင်းတို့ရှိမလွယ်ဘူးအဲ့တော့အကုန်လုံးပြေးအခုတော့မဟုတ်နောက်3လမှာတို့လာမယ်ထွက်သွားတယ်အဲ့ဒီမှာဒီကသူတို့ပြောတဲ့စကားကျွန်တော်ကြားတယ်ဆူတောင်းနေဆိုတော့ဘာဖြစ်ဖြစ်ဆူတောင်းဖြစ်အောင်ကျွန်တော်တို့ဘာမှမလုပ်ကောင်းမယ်အောင်စရာကောင်းတယ်အဲ့တော့စတီဗန်အကြောင်းကိုကျွန်တော်ကြည့်လိုက်တဲ့အခါကျတော့သူတယောက်တည်းလုပ်နိုင်တာမဟုတ်ဘူးစတီဗန်မှာအရင်ချင်းနေအရန်တယ်butသူ့ရဲ့ဝိညာဉ်တာဖြစ်မဟုတ်ဘူးသူ့ရဲ့တက်တာဒီခရစ်တော်အကုန်လုံးလွှမ်းခြုံမှစိတ်ဝင်နေတဲ့အသက်တာမျိုးမှာရှိတဲ့အတွက်ကြောင့်သူဒီအဲ့ဒါလို့ပြောနိုင်တာဖြစ်တယ်အဲ့ဒါလို့ကျွန်တော်တို့ဒီလည်းပဲနေရမယ်မိမဲ taste ခရစ်တော်ကဲ့သို့ကျွန်တော်တို့နေရမယ်ခရစ်တော်ကဲ့သို့ပြောရမယ်အဲ့တော့ဒီမှာကျမ်းပိုက်လေးတစ်ပိုက်ကျွန်တော်ထပ်ပြောမယ်
တင်တို့ဒီကြီးစွာသောဆင်းရဲခြင်းကိုခံရတော်လဲတန်ရှင်းသောဝိညာဉ်တော်နှင့်ဆိုင်သောဝမ်းမြောက်ခြင်းနှင့်တကွနှုတ်ကပတ်တော်တရားကိုခံယူ၍ငါတို့ကဲ့သို့သောသူသခင်ဖျားကဲ့သို့သောသူဖြစ်ကြ၏တဲ့ဟာအဲ့ဖက်တင်းတော်ကိုပြောတာနော်ရှင်ပေါလုကတင်းတော်ဟာဒုက္ခမျိုးမျိုးခံနိုင်ကြတယ်ဖျားသခင်နာမနဲ့ခံတဲ့အတွက်ကြောင့်မလို့အခုတော့ဝမ်းမြောက်ခြင်းနဲ့နှုတ်ကပတ်တော်အဖြစ်ခံနိုင်တဲ့အတွက်ကြောင့်ကိုမင်းတို့ဟာတဲ့ငါတို့လိုဖြစ်သွားပြီတဲ့အဲ့ဒီငါတို့လူကဘာတူလဲရှင်ပေါလုကဲ့သို့ရှင်ပေါလုကငါတို့လိုပြောတဲ့အခါဘာတူတွေပါမလဲSilas တိနာပါမယ်တိလာပါမယ်နောက်ပြီးတော့ဘာတူရှိမလဲတိမောသေနော်တိမိုသေလည်းပါမယ်အော်ငါတို့ကဲ့သို့မင်းတို့လည်းဖြစ်သွားပြီတဲ့အဲ့တော့အဲ့ဖက်အသင်းတွေဟာရှင်ပေါလုအဆင့်ကိုရောက်သွားကြတယ်တဲ့ဘာကြောင့်လဲကြီးစွာသောဆင်းရဲခြင်းကိုခံရတော်လေဟောပထမဆုံးဆင်းရဲခြင်းတို့ခံရတယ်ဒုက္ခခံရတယ်အဲ့ဒီဒုက္ခခံတဲ့အခါမှာတန့်ရှင်းသောဝိညာဉ်နဲ့ကြီးစိုးတော်ကိုချီးမွမ်းပြီးတော့နှုတ်ကပတ်တော်ကိုသူတို့ခံယူတဲ့အတွက်ကြောင့်တဘောကဒီဒုက္ခကိုဝမ်းမြောက်ခြင်းနဲ့အနံ့ယူလိုက်တယ်ဘာကြောင့်လဲနှုတ်ကပတ်တော်မှာသူတို့တည်တဲ့အတွက်ကြောင့်အဲ့ဒါလို့နှံ့ယူနိုင်တဲ့အတွက်ကြောင့်လို့တင်တို့ဒီငါတို့ကဲ့သို့ဖြစ်သွားပြီတဲ့အဲ့ဒီလိုနဲ့အဆုံးသတ်တော့လားမဟုတ်ဘူးထပ်ပြောတယ်သခင်ဖျားကဲ့သို့တော်သူဟောငါတို့ကဲ့သို့သာမဟုတ်ဘူးသခင်ဘုရားဆိုဘာကိုပြောတာလဲယေရှုကိုပြောတာနော်တပည့်ကျမ်းမှာအမြဲတမ်းမှတ်ထားပါအပေါ်ကဖခမဲတော်ကိုပြောခြင်းရင်ဘုရားသခင်ဘုရားကိုအရင်လာမှသခင်ကိုနောက်မှာထားတယ်ဒါပေမဲ့သခင်ကိုယင်ထားပြီးတော့ဘုရားကိုနောက်မှာထားရင်ယေရှုကိုပြောခြင်းတာဘာဖြစ်လို့လဲယေရှုဒီဘုရားဘုရားဒီယေရှုပဲမလားဩအဲ့တော့သခင်ဘုရားကဲ့သို့တော်ဆိုတာသခင်ယေရှုကဲ့သို့တော်သူဖြစ်ကြပြီတဲ့ကဲအဲ့တော့ယေရှုတို့ဖြစ်နိုင်သလားလူတွေယုံကြည်သူတွေဖြစ်နိုင်တယ်လက်တွေ့တမှာကျွန်တော်တို့ကျမ်းစာမှာထောက်ထားပြထားတယ်အဲ့ဖက်အသင်းတော်ဟာဒုက္ခကိုသူတို့ကဘာနဲ့ခံတယ်နှုတ်ကပတ်တော်နဲ့ခံတဲ့အတွက်ကြောင့်တန်ရှင်းသောဝိညာဉ်တော်အဖြစ်ဝမ်းမြောက်ခြင်းနဲ့သူတို့ဟာအနံ့ယူလိုက်တယ်အဲ့တော့သူတို့ဘဝကိုကြည့်လိုက်တဲ့အခါမှာသခင်ရှင်ပေါလုကဲ့သို့ပြီးတော့နောက်ဘာဖြစ်လဲသခင်ယေရှုကဲ့သို့ဒုက္ခကိုအောင်နိုင်သွားတာအဲ့ဒီလိုတက်တာကိုရောက်တော့ကျွန်တော်တို့ဒီလည်းပဲရှင်ပေါလုကဲ့သို့သခင်ဘုရားကဲ့သို့ကျွန်တော်တို့ဒီအသက်ရှင်နိုင်ရမယ်နိုင်ရမယ်ဆိုတော့ကိုယ်စ조사ပြီးတော့နိုင်ရမှာပေါ့နဲ့မစ조사ပဲနဲ့အရှုံးခံပြီးတော့တန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ကိုကြိုက်တယ်လို့မောင်းဖို့အခွင့်ပေးခြင်းအဖြစ်ကျွန်တော်တို့ဒီဖြစ်နိုင်တယ်ကဲအခုတော့အရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့အတူယူရမယ်ပထမအဦးဆုံးရှင်ပေါလုကိုကျွန်တော်တို့အတူယူလို့မလွယ်ဘူးတိုးတော်လည်းပဲရှင်ပေါလုနဲ့ခက်ပြန်ဖြစ်နေတဲ့ခရိယန်တွေကနဦးသင်းတော်ရဲ့နေပုံထိုင်ပုံသွားပုံလာပုံကိုကျွန်တော်တို့ကြည့်ပြီးတော့ဒီကနေ့ကျွန်တော်တို့ဒီအတူယူရမယ်အတူယူတဲ့အခါမှာအပြင်ပိုင်းကိုတူယူတာမဟုတ်အတွင်းရောအပြင်ရောပါတဲ့ mimetic အဲ့ဒါလိုအတူယူခြင်းမျိုးနဲ့ကျွန်တော်လုပ်ရမယ်ကဲအဲ့တော့ရှေးကနဦးအသင်းတော်တွေကိုကြည့်ရအောင်သူတို့ဘယ်လိုနေလဲပထမဆုံးအရင်တော့ခရိယန်တွေကိုလူတွေကမုန်းကြတယ်ဘာကြောင့်မုန်းတာလဲမကောင်းတာလည်းမလုပ်ဘူးမူရတောက်စားတာလည်းမလုပ်ဘူးခိုးဆိုးတိုက်ခိုက်တာလည်းမလုပ်ဘူးတိုးတော်လည်းပဲလူတွေကမုန်းကြတယ်ဘာကြောင့်မုန်းတယ်နံပါတ်1အလိုတော်တိုင်းအသက်ရှင်ကြတယ် lifestyle သူတို့ရဲ့ lifestyle ကတခြားလူနဲ့မတူဘူးဖြစ်နေတယ်ဥပမာခရိယန်ဆိုတာခုနကျမ်းစာထဲမှာလည်းကျွန်တော်ဖတ်လိုက်တော့တန်ရှင်းသောသူတို့ဒီအရာများကိုရှောင်တဲ့အတိုင်းနှုတ်နဲ့တောင်မပြောနဲ့တဲ့ဘာကိုမပြောခိုင်းတာလဲကဲဒီမှာကျွန်တော်ကြည့်ရအောင်တန်ရှင်းသူလို့ပြောတဲ့အခါခရိယန်တွေကိုဟိုးရှေးတုန်းကတန်ရှင်းသူလို့ခေါ်တယ်ခုခေတ်စကားနဲ့ဆိုရင်သူတော်စင်လို့ခေါ်တယ်ဒီနေ့မှာကျွန်တော်တို့မခေါ်နိုင်ကြဘူးဘာဖြစ်လို့လဲသူတို့ကဲ့သို့မဖြစ်နိုင်တဲ့အတွက်ကြောင့်ကဲအဲ့တော့တန်ရှင်းတော်ဆိုတဲ့စကားလုံးလေးကိုပြန်ပြီးတော့သတိရအောင်ကျွန်တော်ပြောခြင်းတယ်သူရဲ့ Greek မူရင်းမှာဘယ်လိုပြောထားလဲ
Hagios Hagios တဲ့တန်ရှင်းတယ်ဆိုတာဟာသူ့ငကိုတန်ရှင်းတာကိုပြောတာမဟုတ်ဘဲနဲ့ညစ်ညမ်းတဲ့အရာမကောင်းတဲ့အရာနဲ့ခွဲခြားပြီးတော့တီးခြားထားတာကိုပြောတာကျွန်တော်ပြောပြပြီးပြီဒီကိစ္စအကြောင်းတန်ရှင်းတော်သူဆိုတာဟာတခြားလောကီလူတွေနဲ့ရောမနေဘဲနဲ့တီးတီးခြားခြားအလိုတော်တိုင်းအသက်ရှင်တဲ့လူတွေကိုပြောတာတကယ်သူ့ရဲ့ပင်ကိုကကောင်းကင်တမန်တွေလို့တန်ရှင်းတယ်အဲ့ဒါကိုပြောတာမဟုတ်ဘူးရှုပ်ထွေးညစ်ပတ်ပွေလီနေတဲ့ဒီအုပ်စုကြီးကနဲ့ခွဲပြီးတော့တီးချမ်းနေတာအဲ့တော့ဘာမှလဲမတရားသောမေထုံမိဝဲခြင်းကိုမလုပ်ဘူးမတရားသောမေထုံမိဝဲဆိုတာဖျားရှိလူရှိမှတရားဝင်လက်ထပ်ခြင်းမရှိဘဲနဲ့ယောက်ျားနဲ့မိန်းမနဲ့ပေါင်းတင်တာမှန်သမျှအားလုံးဒီမတရားသောမေထုံမိဝဲတယ်လို့ခေါ်တယ်ကိလေသာလွန်ညစ်ညူးတယ်ကိလေသာဆိုတာဘာလဲဒီထဲကနေနော်မကောင်းတဲ့စန္ဒတွေမုန်းတဲ့စန္ဒတွေမနာလိုစိတ်တွေဖြက်စီးလိုတဲ့စိတ်တွေဒီမှာအမျိုးမျိုးထွက်လာတဲ့ကိလေသာစိတ်တွေညစ်ညွတ်တယ်လောဘလွန်ကျူးခြင်းလောဘဟာအင်မတန်ခဏခဏကျမ်းစာပြောတယ်နော်လောဘဒါကြောင့်လောဘကြီးတယ်ကျွန်တော်ပြောတဲ့အခါလွယ်လွယ်နဲ့မလုပ်နဲ့လောဘကြီးတာလဲဘုရားမကြိုက်ညစ်ညူးသောစကားကိုပြောတယ်ဒါတွေအားလုံးနဲ့ကင်းရှင်းတယ်အရင်တော့ခရိယန်တွေဟာတကယ်ကိုတန်တန်ရှင်းရှင်းနဲ့အသက်ရှင်တဲ့ကြောင့်လူတွေကသူတို့ကိုမုန်းတယ်ဘာကြောင့်မုန်းလဲဒီလူတွေတန်ရှင်းစွာနေတဲ့အတွက်ကြောင့်သူတို့ရဲ့အပြစ်တွေကအလိုလိုနဲ့လူသိရှင်ကြားဖြစ်အောင်ပေါ်နေတာလူဆယ်ယောက်မှာလူတယောက်ကောင်းကောင်းလေးလူကောင်းတယောက်ရှိလို့ရှိရင်9ယောက်ကတော့အဆက်ကွဲပြီးသားမှတ်ပြီးတော့အဲ့ဒါပြောတာခရိယန်တက်တာဒီသူတစ်ပါးကိုအလိုလိုနေရင်နဲ့တိတ်ခါဟွာပြောတာအပြစ်ကိုဖော်ပြတယ်လို့ဖြစ်နေတယ်ဒါကြောင့်သူတို့ကရမ်းမုန်းတယ်နောက်ပြီးတော့ဟိုရှေးတုန်းကဆိုလို့ရှိရင်ဒီပရမကနဦးအသင်းတော်ခေတ်ကဆိုလို့ရှိရင်နော် gladiator ဆိုတာကျုံတွေကိုသူတို့ဖမ်းတယ်နောက်တစ်ခါဓာတ်တွေကိုခံပညာတွေတင်ပေးတယ်တင်ပေးပြီးတော့တယောက်နဲ့တယောက်ချခိုင်းတယ်အဲ့ဒါကိုလူတွေကအကုန်လုံးရှင်ဘရင်ကြီးနဲ့တခါလူတွေကဝိုင်းကြည့်တယ်ဟောတယောက်နဲ့တယောက်တတ်ကြတယ်အဲ့ဒါကိုအရသာခံပြီးတော့ပွဲပေါ့နော်တို့အဲ့ဒါလိုလောက်တာကိုခရိယန်တွေကလုံးဝမကြိုက်ဘူးတော်လှန်တယ်အဲ့ဒီတော်လှန်တဲ့တွက်ကြောင့်လည်းသူတို့အမုန်းခံရတယ်ပြီးတော့ရုပ်တုစင်းတုသူတို့ရုပ်တုစင်းတုမကြိုက်တဲ့အတွက်ကြောင့်မလို့ဒီနေရာမှာအရန်ရေးကြည့်တယ်နော်အရန်ရေးကြည့်တယ်ဘာကြောင့်လဲဟိုခေတ်တုန်းကခရိယန်နေနော်ရုပ်တုစင်းတုကိုမကြိုက်ဘူးနတ်ဖျားကိုးကွယ်တော်မကြိုက်တဲ့အတွက်ကြောင့်လက်သမားတွေပယံသမားတွေအိမ်ဆောက်တဲ့လူတွေပေါ့နော်ဟောပယံတက်တော့အုတ်ခဲစီတဲ့လူတွေဒီပယံသမားတွေလက်သမားတွေနောက်ပြီးတော့အဝတ်ချုပ်တဲ့လူတွေဒီလူတွေဟာဒီရုပ်တုကိုးကွယ်တဲ့နတ်ဖျားနဲ့ပတ်သက်လာလို့ရှိရင်သူတို့ဒါတော့ကင်းရှင်းရှောက်တယ်အဲ့တော့ဘယ်လိုလဲလက်သမားတယောက်ကိုနတ်ဖျားအတွက်အိမ်ဆောက်မယ်ဆိုရင်သူတို့မလုပ်ဘူးပတ်စံဘလောက်ပေးမလုပ်ဘူးဘာဖြစ်လို့လဲကျွန်တော်နတ်ဖျားကိုကိုးကွယ်တာမကြိုက်ဘူးဒီရုပ်တုစင်းတုထားဖို့အတွက်ကျွန်တော်ဒါမလုပ်နိုင်ဘူးပယံဆရာတွေကဲဘဘူးဒီရုပ်ပုဒီဖျားအတွက်ဒီရုပ်မျိုးထုပေးပါ no sorry ကျွန်တော်မလုပ်နိုင်ဘူးပတ်စံအများကြီးပေးမယ် sorry မလုပ်ဘူးအလောက်မရရင်လည်းကိစ္စမရှိဘူးနော်အလောက်မရရင်လည်းကိစ္စမရှိဘူးဒီလိုဖျားမကြိုက်တဲ့ຢာကိုငါတို့ရဲ့ပညာငါတို့ရဲ့တက်မှုဝမ်းကြောင်းနဲ့မလုပ်ဘူးသူတို့တကယ်ကိုရှောင်သူတို့ရဲ့ယုံကြည်ခြင်းခရိယယုံကြည်ခြင်းနဲ့စန့်ကျင်တဲ့စီးပွားရေးမှန်တယ်များသူတို့ရှောင်တယ်ကဲဒီကနေ့ကျွန်တော်တို့ဟာရှေးကနဦးတင်းသားတွေအတိုင်းကျွန်တော်တို့လိုက်ရှောင်မယ်ဆိုလို့ရှိရင်ဒီကနေ့ကျွန်တော်တို့ဘယ်လိုအလုပ်လုပ်ကြတယ်လဲပြန်သုံးသပ်ဖို့လိုတယ်ပထမဆုံးကျွန်တော်တို့ပြဿနာဒီမှာကြုံရတာတနင်္ဂနွေနေ့အလုပ်လုပ်တာမတတ်တာလို့လောက်ရတာတမျိုးချက်တချို့တနင်္ဂနွေနေ့မှာ overtime ရတယ်ပတ်စံပိုရတယ်ဆိုမှလောက်တဲ့လူတွေလည်းရှိကြတယ်ခရိယာနေတဲ့မှာဟိုတုန်းကခရိယာနေတဲ့ကျွန်တော်တခြားစီဖြစ်နေတယ်ကျွန်တော်မျိုးသမီးပြောတဲ့စကားကျွန်တော်အမြဲတမ်းသဘောကျတယ်သူအလုပ်လုပ်တဲ့နေရာမှာချင်းမတယောက်နဲ့သွားဆုံတယ်အဲ့ဒီချင်းမကိုသူကမေးလိုက်တယ်နင်တနင်္ဂနွေနေ့မှာအလုပ်လုပ်လားလို့မေးတယ်အဲ့ဒီမျိုးသမီးကဘယ်လိုပြန်ဖြစ်တယ်ဖယားနေ့မှာငါဘယ်တော့မှအလုပ်မလုပ်ဘူးတဲ့ဟာကြိုက်တယ်အဲ့ဒီစကားလုံးကိုဖယားနေ့ဟာသူတနင်္ဂနွေတော့မသုံးဘူး Sunday တော့မသုံးဘူးဖယားနေ့ကျမဖယားနေ့မှာတခါမှအလုပ်မလုပ်ဘူးတဲ့
yan the boja yenema amale jayara ayada she don't give a kuari de kego yare Janaro Adima Tening Low Shao Koreano Tening Low Name Mala Malone Mupio Mayama Techarili yes now I pian piano ba low in there winner I don't know low light at any one loner peroma piano I will tell you my lasa punyara who she can do the Payani go through a team of Cambu Payani Mopione the a low de name mata ma Payane Sanjane Ayasoyen let the Male Lomolo Payan the Male Melobu Away Chowde Lulebe, Napayane Patete, away Sadi, Pongi de Twella, Nasayarila, La Chokai, Loa Choma baby. Oh, 3 years of Piame. General San Diego Maniruma. Dinangama. No? Yabja Jajin, Lane to Jin, let her 9 years today. Upreji, Loka Sadunga. Oh, General Tabochare. San Diego ma. The Tayong, my letter to the Kayana, Tayama to a letter to lemma the paper, low period, and mute the people. Yavjani out to lad. Generally, our letter chine. Oh, no, we are both. General letter chine. Generally, our Chituriba. Chitu Yizari Pit. Arajana, letter chine. I mute me back. Sorry. Jamalu Pina. Aradinia Balone, the Yasway. I will not know Pina in that. Jamara, Jansa, Majida House, Jamal Lemacane. The Majans are in my Yavjana Ming Mabe. Piata can deal to Yavja Panza, Lumin Panza, Diani, Waja Valupure. Yavjana Yavja Jamal Lemacane. Hey, Lemacane Muslim, me a low trap. Okay, Jamal Tumme, BB. Look, killed at the champion shot. Oh, Kelma. Oh, sorry, sorry. LA, Pioblo. Malaysia, Nam, the Piao de Kudo, Dinia, Huma, Malaysia, Masuri, Laretta Jamulu, Pitin Pinane. LA Ma. Mingla Wilson Chode, Secho Saima. Oh, amused me, Chocho Nia, Lapma, Jamaro Nia. Let her my wedding dress, Chopi Bare. Come here, Nia, that's what my pinay. Choke be nine. How think I know operated but me a chupama, Ubri by Namle, Chopino, Cavetta Chasai Matoba. Torremecina Lutine. Tinetia Swajade. Me a sango, thank you, me. Thank Laiba. I went to Chopan at the Chani Nelet, the Shino Yaba. Diluri go to Lut. Tamachans and Machida Yago, Chopi Mesara. Chopi Naibu. To get to a sign of Picard, Young lady, the child want to look like that. All the Calabia waiting cake. Waiting cake, look, Korean, Tiaga, waiting cake pine, to get them a cheated. Oh, Yabjani of Labiami. Genoria Mingla Puerto. No, waiting cake, look paper. Sorry, that'll be out. Ah, you mean Yango Jeremy, Lum Pinning. Sign the Chasai Matomaba, General Simon Mia. To let the Asway card, Saint Paycard. Take some machine. Song Shong can the challenge. Through Bala Omin, the letter of Matilda, poor Omin and a pigeon pit. Tima Hokemano Natone Senga Natal Sele Senga Hunima Pipianida. The young G2 the American machine young Tiro, the Lautia on through her, Sunza Yeres and Papino General di Korea, Bamabian Lare Luri. The English go, young Jipian Timpeame, Sayalo Ameluria, Pajon di Lupiania. General Kanakana Biobade. Allow Shaudaka, Senate and English, Nare, a local Shaupalo, General Mira Champere. Now, so Matana would have she is to knowledge of a Pimba Piobao. Toto, Miato Pien. Senate and English, my low account is so yen. Alonga Dao, Puchaida, which are order. Tilo Pone, General Deponte, but do go to a piamale.
allow she theory, me bala Korean hobby, the maintaining no low me, low there, I Korean there, look there. Kaya yung sin di ma, general tete tiaw si de. Malaysia man ni reche ma tu post de, tening no general malaw na. Alo pyo re kesa ma si po kong na ya de. Na so ja tu te kene tu ayan si bia, na to ko law me kha ja tu ya law sin ya ba pyo de. Ho pek ko tu twa xiao me law sin ma tu ju twa pyo be. Di kaung le ya tening no law ma law khmya ma tha no, ma khai ne. Tu naing twa la be da. Khrit to a phin. ဘာဖြစ်လို့ကျွန်တော်တို့ဟာကိုယ်ရွေးချယ်လို့ရရဲ့သားနဲ့ကျွန်တော်တို့ဒီလူတွေအတွက်နော်ပုံသက်တွေကောင်းပြဖို့အတွက်ရွေးချယ်ခွင့်ရှိရဲ့သားနဲ့မရွေးဘဲနဲ့အပြင်လောကနဲ့တူအောင်ကျွန်တော်တို့ဘာလို့ရွေးနေရတာအေးမိစရီစွန်ကြည့်ပါလားစက်တောင်တို့မသုံးဘူးကွန်ပျူတာမသုံးဘူးမပါရတယ်သူတို့တကယ်ရတယ်အသက်ရှင်နိုင်တာပဲ ဒါပေမဲ့ကျွန်တော်ကကွန်ပျူတာတွေမသုံးနဲ့လို့ကျွန်တော်အဲ့လောက်ထိလည်းမပြောပါဘူးဆိုလိုတာကရှင်းရှင်းလေးသူရဲ့ယုံကြည်ခြင်းပေါ်မှာသူတို့ယက်တီပြီးအသက်ရှင်ရဲတယ်ကျွန်တော်တို့ဒီနေ့ထက်အောင်မရှင်ရဲဘူးမရှင်ရဲတဲ့လူရှိတယ်ခရီးအဟန်တွေအယံတွေပေါ်တဲ့ခါကျတော့ခရီးရအစစ်တွေလည်းပဲရောပြီးတော့အကုန်လုံးခါတော့တာဒီခရီးရနေအားလုံးရဲရဲတောက်တောက်တတိရှိရှိနဲ့စွန့်စားပြလိုက်လို့ရှိရင်လူတွေရဲ့စိတ်ထဲမှာ boss yes again ma Korean ni ro twa ma lou ne ho shi khit do a lo be li Korean ni ro twa ma thi ne tu do ma ya bu lu de ti twa de di ka ni ကျွန်တော်တို့ဟာကျွန်တော်တို့ကိုယ်တိုင်ကသူတို့ရဲ့အတိုင်းပဲလိုက်ပြီးသွားကြတာမထားပါနောက်ကိုအလုပ်ရှာတဲ့ခါမှာဖြစ်ဖြစ်အလုပ်လုပ်တဲ့ခါမှာပဲစဉ်းစားကြည့်ပါတနည်းကနေအလုပ်တာနဲ့မလုပ်တာနဲ့ကောင်းကျင်ပုံသွားတာမသွားတာမဆိုင်ပါဘူးအဲ့လောက်ထိလဲတိုးတော့ ခရစ်တော်ဒီကျွန်တော်တို့ကိုပုံသက်တည်ပြသွားတယ်အဲ့ဒါကိုကျွန်တော်တို့ကလိုက်ရမယ်ရှင်ပေါလုငါတို့လိုက်ခဲ့တယ်ငါတို့လိုပဲအဲ့ဖက်အသင်းသူတင်းသားတွေမင်းတို့လည်းဖြစ်သွားပြီတဲ့ဒီကနေ့ကျွန်တော်မြန်မာကျေးဇူးတော်အသင်းသူတင်းသားတွေရောသူတို့လိုမဖြစ်နိုင်ဘူးလားသူတို့လိုမယုံနိုင်ဘူးလားအားလုံးကိုကျွန်တော်ထိုးပဲတိုက်တွန်းတယ်အရန်အရေးကြီးပါတယ် ကျွန်တော်တို့ကနဦးအသင်းတော်တွေအကြောင်းပြောလိုက်ကျွန်တော်တို့ပုံပြင်လို့နားထောင်ကြတာပုံပြင်မဟုတ်ဘူးတကယ်အဖြစ်ဖြစ်ကဲပုံပြင်ဝေးလို့နေကယ်လီဖိုးနီးယားမှာဖြစ်နေတယ်အလောက်ပြုတ်တဲ့အထီအောင်သူတို့ဒီတမန်ကျန်းစာကိုသူတို့ရက်တီမှသူတို့ယုံကြည်ခြင်းအတွက်သူတို့ဆွန့်စားကြတယ်ကျွန်တော်တို့အလောက်ပြုတ်မှာတော့မဟုတ်ဒီအလောက်ပြုတ်နောက်တစ်ခုရှောင်းမှာပဲ ဒါကြောင့်မလို့အားလုံးကိုသေးသေးချာချာပြန်လဲသုံးသပ်ပြီးစဉ်းစားစေခြင်းနဲ့ဟိုရှိခေတ်တုန်းကဆိုလို့ရှိရင်ဘယ်လောက်ထိသူတို့ရိုင်းတယ်လဲဆိုသားသမီးတွေမွေးလာတယ်ဒုက္ခိတတွေမွေးလာတယ်လူစင်မမီဘူးယောဂတဲ့တွေပေါ်လာလို့ရှိရင်သူတို့တပ်ပစ်လိုက်တယ်မင်္ဂလိမွေးလို့ရှိရင်လွတ်ပစ်တာတွေရှိတယ်ဒါပေမဲ့ခရိယာတွေကဒါတွေကိုသူတို့မလုပ်ဘူးခရိယာတွေကဘာပဲမွေးမဲအကုန်လုံးဘုရားရဲ့လက်ဆောင်မင်္ဂလိပဲမွေးမဲရောက်ရောက်တော့အားလုံးလက်ခံတယ် ဒါခရိယန်တွေတက်တာနောက်တစ်ခုဒီခရိယန်တွေဒီလိုဖြစ်နေတဲ့အခါကျတော့လူတွေကမုန်းတယ်စာတန်မာနကလည်းမုန်းတယ်ဒါကြောင့်မလို့နေတော့ကိုတုံးချလိုက်တယ်နေတော့ဘုရင်ကြီးဟာဒီခရိယန်ညှင်းဆဲခြင်းကိုစတယ်လို့ဖြစ်တယ်အဲဒီ64မှာယောမမြို့ကိုသူကပြုတ်ပြင်ခြင်းတယ်ဒီဇိုင်းပြုတ်ခြင်းတဲ့အတွက်ကြောင့်ဘာလို့လဲမိရှို့ပလိုက်တယ်နောက်ပြီးတော့ခရိယန်တွေရှို့တာလို့သူပြောလိုက်တယ် လူတွေကောင်းကောင်းခရိယန်ကိုမုန်းသွားတယ်အဲ့ဒီကနေစမှာယောမမှာရှိတဲ့ခရိယန်တွေညှင်းဆဲခံမှာတပီလုံးစက်မှာတကဘာလုံးနိပါခရိယန်တွေဟာနှိမ့်ဆက်တခံရတယ်အဲ့ဒီနှိမ့်ဆက်ညှင်းပန်းတဲ့မှာပေတရုလည်းပါသွားတယ်ရှင်ပေါလုလည်းပါသွားတယ်ရှင်ပေတရုဆိုရင်သူ့ကိုတတ်ခါနီးမှာပါလို့လေလေဝါကတိုင်နဲ့ကျွန်တော်လေဝါကတိုင်နဲ့တည်ခြင်းပါတယ်ကျွန်တော်သခင်နဲ့တူဒါပေမဲ့တခုတော့ရှိတယ်ကျွန်တော်ကိုတော့ပြောင်းပြန်ချိန်ပါ ကျွန်တော်ခရစ်တော်နဲ့တန်းတူမခံထိုက်ဘူးခရစ်တော်ရဲ့ခြေထောက်ကိုနမ်းပြီးတော့ကျွန်တော်သိကျင်ပါတယ်ကျွန်တော်ပြောင်းမှန်ထားပါဆိုပြောင်းပြန်တတ်တယ်ရှင်ပေါလုကြတော့ယောမ citizenship တော့ယောမနိုင်ငံသားဖြစ်တဲ့အတွက်ကြောင့်လေဝါကတိုင်မှာမတတ်ရဘူးယောမဥပဒေရှိတယ်လေဝါကတိုင်မှာတတ်တယ်ဆိုတာယောမလူမျိုးဖြစ်တယ်ဆိုရင်နိုင်ငံတော်ပုံကန်တဲ့လူပဲဖြစ်ရတယ်ကျွန်တော်ဟာကိုမတတ်ရဘူး
GDD Lewaka Taisora, the Chalu Muri, Titan Lutara. That's on Shimpolo Geratro, Gampia Protat. Atakanjar Andrew. I don't know my mutant to switch at it, you know, I don't think that a dollar talking. Now so much on a Pugin. Kuna Kai, Caesar region. Emperor worships Sura, Yoma being Ekarika. To our children, Nanga Maluri, Along uniform Petapo to Nigo Shayin now song, Payata Sugo to do Gokwayan, uniform Pime, so idea net. Payin Yotugo, Lokma, Mu Daima Tapiro, the name Mata J, Tamatare Nema, Luria Alo Arima Toapiro, Caesar the Takim Chide, Caesar is Lord. Toapio Biro, a Muida and City Arau meet on it. Bibi, being through certificate be there. I let my yappy in, not a Maluro. Jedabata Gokwe, Kesamshu. Alma Lurima, the child looked at about Korean Dema Lepe, Hans Saune Korean le. To look at it. A yan the Mari looked at it. That we may Yapale Yicha not a yande Korean city. No. Trumelo. A take Hana, I was a county. Truco at your Yashidigo. Kamiale, Mamai Chimbane, Mayuchin, Ma Chimbane. Say Tema Mapa Papumulu, Pasakaliani, Caesar di the Kimpitelu, Namuna Piola. Nama dia selalu misio lai. Kau pihak ku pian sep mak kau lai syara be. How do know? Tapi me era ku le terus melucem. Caesar hajanori takim mahau dah ku hang sampiro le janor mapion aibu. Say mababe le pasat ku dene le janor mapion aibu. Takim Yesu di janor takim piret terjauh. The king is Superman general this sum of how naimu. Same about it, pure let that this up how the Lurimine. Same about it, did me or toy lebe, Lurimine. Mummy in a payamine, credo mine. General Malone naimu. I think that. The Kiari is a gali to compare Pauline, ya. I think I like Jara, I own the account. Now, so only that Polycap at John Piopiap Masontan. Samarna Muga, Teosiaji. I am a tentation, the Arabic, only Elchore to Jow, Gancho, Gai Olu to Core, Bishop Polycarp. To a Shin Johan, no? The King Creto yet debate or Shin Johan yet debate again. Mata. To Tiabe, Shin Johan yet debate again Polycarp. To go like her to La Pame to did it. Trapiva of your jet. No. Kayans or Trapia. Kayans or Machaya. Ah, see, I thought, see, I took Kaya. No more piano or Chili Mat. Yeah. Kayans of Mania. Oh, no, so to La Pane. La Pame throws the Cavonia, throws the Gapio or Lego, Linet Tine. Cabati, attend or the Mango Yedeka. The child to the pure as a cow through Miam Yipima. Totally yin, a two chompro through yin, Polycapia Sakao through Miebe Gumini and Jabo, Tamayire Luria. Adima, you jeba piole. Care. Caesar got the Kelo Pasacli nebe or like Bibi, Simi Betone, Muro, the art cook queen Yipime. John Babionine, more nine. Came on it, that's when pure the Pipi Bepio, Pipi Lem Pure nine. That's why totally pure. But do Mamma Jow totally pure. Dalem pure nine. Totally pure, let's say Katiga. At me, Malavuso ye, not Jia Koalamna, Chinte Sajuyamala. A Kamia Jazabe Juju, Chinte Sabe Juju, Pasabe Juju. Jano, Malone. Kamia Brule. The loud young Kamia, he showed Pionida. The Aptakare, the issue locally make a metal of the Sassin at a pillow layer. Pioia Baosa. She sent a chowny long, General Credo and no go Laila Bibi. Janopoma to come Macon at the Kama Mashike Pudibu. Janopoma, the love gone a Credo, General Bellonine, Martin of this summer pub night. Get shouted. The count of Misho Tayame. Pray that you made a boat, the count of Misho Tame, Karan to look there. I have a matro,
တင်လိုက်တယ်ကျိုးချီလိုက်တယ်အောက်မှာထင်းပုံနေစီရီလောင်းတယ်မိရှို့ဖို့ပဲနောက်ဆုံးအဆင့်အနေနဲ့ပြောပါစီဇာဒီတခင်ဖြစ်တယ်လို့တခွန်းလေးပဲပြောလိုက်ပါချက်ချင်းကျွန်တော်တို့ဖြုတ်မယ်ကျွန်တော်နောက်ဆုံးစကားပြောခွင့်ရှိလားပြောနိုင်တယ်ကျွန်တော်နောက်ဆုံးစကားပြောချင်တာကျွန်တော်ဆူတောင်းခြင်းပါတယ်သူဆူတောင်းလိုက်တယ်ကိုတော်ဖျားကျွန်တော်လိုဘာမဟုတ်တဲ့အပြစ်သားတစ်ယောက်ကခရစ်တော်လိုလက်ဝါးကတိုင်မှာတေးရမယ်အခွင့်ထူးကြီးကျွန်တော်ကိုပေးတာဟာအင်မတန်မှကျေးဇူးတော်ကြီးမားပါတယ်ကျေးဇူးတော်ချီးမွမ်းပါဒါပဲသူပြောတယ်ခရစ်တော်လိုဒီလိုတေးခွင့်ပေးတာလေဟာကျေးဇူးတော်အရန်ကြီးမားတယ်ချီးမွမ်းတယ်ကျွန်တော်အသက်ကိုယူတော်မူပါသူတို့မိရှို့တယ်မိရှို့လိုက်တယ်အော်စရာကောင်းတာကမင်းကသူ့ကိုမလောက်ဘူးအော်စရာကောင်းတယ်အဲ့ဒါမင်းကသူ့ကိုမလောင်တဲ့အတွက်ကြောင့်မလို့ဘာလို့ရတည်ရတယ်လှန်နဲ့ထိုးတတ်ရတယ်အဝေးရတယ်ပိုလီခပ်86နှစ်လုံးကျွန်တော်သူ့နောက်ကိုလိုက်လာခဲ့ပြီကျွန်တော်ပုံမှာမကောင်းတာတခါမှကျွန်တော်မကြုံသေးပါဘူးကျွန်တော်ပုံမှာဒီလောက်ကောင်းတဲ့ခရစ်တော်ကိုကျွန်တော်ဘယ်လိုစွန့်ပစ်နိုင်မှာလဲကျွန်တော်တို့ပုံမှာဒီလောက်ကောင်းတဲ့ခရစ်တော်ကိုကျွန်တော်တို့ဘာကြောင့်မလို့သစ္စာဖောက်မှာလဲအရောက်တိုင်းကိုဖျားရှင်ကောင်းကြီးပေးပါစေအာမင်